ဒီနေ့ခုနှစ်ဆယ်ခုနှစ်ကြာပြီးစေတ္တကြီးကြီးကြံရဲ့စပေါ်မဟာဗုဒ္ဓရောအကျိုးတတိယမြတ်တရားဝဲဓမ္မရှင်အောင်ဝေကနာတို့ကြောက်ရွံ့ချင်းမြတ်ဟောကြားပြပါတော့နိုင်ငံတော်နယ်လေးဓမ္မကတိကအကျိုးဒေဥစရာဟုတုမင်္ဂလာရှိတပြတ်ကြီးဖျားဖျားသမီးတို့မှာတန်တရားဟုကအပေါင်းမှာကုလဘာဇိပွင့်ကေလဘာဇိကြီးအကျိုးမှာတုံးလောကထထာမြတ်ဖျားဟောကြားဆုံးမတော်မူပါတော့ခန္ဓာညာရောက်သစ္စာဘိဝတရ
ကျေးဇူးတော်ရှင်အေကမပန္တိတမဂုဆရာတော်ဘုရားကြီးဤတရားဌာနမဂုမြို့ဇေတိတင်ရှုကျန်ရမဏိယရနာခမ္မဓမ္မဘုဇနိယနေယာဌာနနိုင်မဂုမြို့နယ်ကောစကံတွင်တရင်သုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယလွယ်ဝင်သံဃာတော်ထိအရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်မြတ်မြတ်ဖြစ်ပါလူကြီးမင်းများအားအမှုထား၍စေရင်ကျင့်ပါလူရန်ပြုလုပ်အပ်သောမဂုမြို့ဇေတိတင်ရှုကျန်ရခုနှစ်ခုနှစ
เสียทะคิณဖြစ်တော်မူသောခြေစွတ်တော်ရှင်အေကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီးဤတိလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းခြေစွတ်သတ်တော်အဖြင့်၎င်းဥစဉ်မျက်မှောက်သူယနေ့တရားနာကြွရောက်လာကြသောတန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားခြေစွတ်သတ်တော်အနေနဲ့ဟောကြားတော်မူဓမ္မဒေသနာယ ธรรมบุญญญาธรรมดานะก้าวหมู่นิพพานสุนัตตุตาตุขอสิโตเกอุเซนุตรกองนุตรีเตยหอเตยนาเตยอลุโดมสะกิเตยปัญญ์ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအပူဇော်သောအဖြင့်ဥเซง ကင်းငါဝါလူသဲစုမကပွင့်တော်မူသွားကြသောဖျားရှင်တိုင်းဖျားရှင်တိုင်းဆုံးမခဲ့တဲ့အဆုံးမတနည်းအားဖြင့်ဦးဇင်းတို့တော်ကောင်းတို့တို့တွေမဖြစ်မနေသိရှိလိုက်နာကျင့်ဆောင်အပ်တဲ့အဆုံးမတရားဖြစ်တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်မယ်တို့ဒကာဓမ္မအားလုံးလက်အုပ်ချီးပြီးတော့ငါတို့သည်ဖျားရှင်တိုင်းဖျားရှင်တိုင်းရဲ့အဆုံးမဩဝါဒကထာကိုဒီနေ့ นานะสัสสะจานาปูโซกล้วยยะณีปิโลนะลงต้วยปิ๊ดอนายุปูโซจะยะอองนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัตตะตัมมะปัตตะอะกะระณังกุตตะละตะอุปะตัมปะดา ตัสสิฏฐปริโยฑปนังอิตังพุทธานะตาทะนังขันติปรมังตปฏิฏฐิกะนิพพานังปรมังวรันติพุทธานะหิปัพพสิโตปรูปกาตินะตมโนโหติปรังวิเหทยันโตอนุปวาโดอนุปกาโด ปาติมอกขีสะตังวโรมัตติญญุตตาสะบัตตะตะเมนปันติสะตะยะนาตะนังอดิสิทธิสะอายโกอิตังพุทธานะตาทะนังโอวาทปาติมอกขีเอกขาตาโรยีสะพุทธาอดิตาสะยีสะพุทธาอนาคตา ปิสุปันนาสะยิพุทธาตัพเพวันฑามิเตอหังตัพพะปัพพตังอะลุงสงฆ์อกุโตโกยังอกรณังอจินมะผุจิญจินทีละกังกุตละตะกุโตโกยาอุปปัตตัมปะดาอจินปิสงฆ์สีจินทีละกัง ยันตสิทธปริโยฑปนังอจินมิมิสิกโกผุสินสีจินทีละกังอธิสีอีอิตังอีอสงฆ์มาบ้องโนติพุทธานังปွင့်တော်มูปี้ยะกงโตရှင်တော်พุทธมัสสาพะยาရှင်တို့อีตาทะนังจีซวาโตอสงฆ์อมะโดติติเตคะ ติขันจินหุโสอัตโตขันติขันติติขันจินขันติติปรมัมยัตโตตปออจิณตินิพพานังกิเลสามะญิงอิจินนิพพังโกปรมัมยัตอิหุยวยพุทธามัสสาพะยาရှင်တို့ติวรันติฮอรอมูจะกงอิปรุปะกาติ ตุระบาอัตตโกตัพพะลิสีโดตุติปัพพสิโตยะหันมีติวามยัตโตอจิณโกจิณตงโดตุตินะหิโหติสินสิมะภิปรันตุระบาโกวิเหทยันโตโกสิทธิ์เปมันอองญิมันนิสสะลิสีโดตุติตมโน พุทธะอิตะปิตาทาวกะมีติวาสิ่งณะลงญิงอิฉันทาตุติณโหติมะภิ
Anupavado masoswe makeye jindhi lagao. Anupagado manyense manese jindhi lagao. Pati mauke achimu pshedo kaya wazimano. Taulido tilaro nai tangwaro sa kaunswa saunsi jindhi lagao. Pada dhamme sambozi i mati nyuta sa atai si guti di i apsiti lagao. Pantin sa tayana tana senyaya apsito niya chau nai ni jindhi lagao. Adi saiti siku asu ya jindhi hudo. Adi saita te kabada nai Ayogo sa long la piu jindhi lagao. Ati si ii Ida ii aso ma baundu di Bouda nam buendo mu bhi ya gondo Shindo bouda miya swabhaya shindo ii Dada nam jizwa do aso ama do di Owa da badi mau ke Ii owa da badi mau Tungkata ditanado dogo Ekhataro Sabinyuta shunyando Myapshe hojaro muja gongdo Adida Kinga walu Tezu maga puendo mu Pipshija gongdo Yibodha sa Achim yaswapaya Shindo dilagao Anagada Naung puendo mu Ladam shido muja gongdo Yibodha sa Achin Ashin Midi Ya Asa Shido Myaswabhaya Shindu Di Lagao Piso Bana Puendo Mu Zeb Shido Mu Ja Gondo Yibodha Sa Achin Ashin Gorama Myaswabhaya Shindu Di Lagao Tanti Tinsha Pongde Shido Mu Ja Babi Gong I Aham yungan napya ngā khandāgu Tu ngā me kho paya dhavi dhodi Dibhokti Thukhati oktong Along zong gong do Puendo mu pi Puendo mu ze Puendo mu lada Pshito mu ja gong do Ovada pati mau Tongka tha ditana do do go Tave nyuta shwinyando mshyapshye Hocha songma romu do Tho mya swabhaya shindu kuro mya jiru go Vandami kaya wazimano chileye Tauli dwara panama pshye Nencha yujyu le songmo yue Shikho garo laipai mya swabhaya Ke alam dulu garam ada. Dia mahogen si uzwa. Uzinya cuyen muli digu, ayen daun bama ome. Uzinga di dia boleh gu menikah ne di ni neye hobo, tawon yuta bade. Tuto lebe menikah uzin dua. Cuma ye tawon yu kutan di de siawonga. Manika chintare dwe uze manika bhangaoku Tua bhaare Eri dwe nirama ui zara gu asa thupi bu Tugu taunso bhiro Chama yi dwe tua layare dwe Deyep yakwa tua ra gu Alo tikkhan kwenlo bhiba lo uze ngak taunma maare no Naurakha dini maale uze manika bhangaoku nijin bhiya Dini mane li yenga nile satana yi Chintara yadhe uru chini jau naujjan dhuare dwe Mogo gore yau laare chinga kona nai topi ma yau baare Ero kona nai ma deyawe sabu ya nai wet naujjan dhuare Eri dwe le alo dikhan bhi baalu no Ke kaumbi Naudhukhu ro dini hobi me deyaga ro Atutu phim yojena
Dini di dia wajji go pipo la raga. Uzemaga muwara le te kushi bari. Eri muwara ga bale tsuro. Uzengo memanda nainga lo apa weng kaba ayaya ga ne wido. Dia wadi pin saung tara. Emedama miya piado. Tene tene go pinne. Uye go. ပြေဆုံးအောင်မပေးနိုင်တဲ့အတွက်တရားပွဲအကျွေးတွေဟာဥစဉ်မှာအဲတစ်တန်နဲ့တစ်လုံးလို့ဆိုရလောက်အောင်ရှောက်လွှာဖိုင်နေအများကြီးရှိပါတယ်အဲ့ဒီအတွက်ဥစဉ်ကဒေသတစ်ခုကိုတရားပွဲအလွန်ဆုံးပေးနိုင်ရင်တစ်နှစ်မှာတစ်ချိန်မဲ့ပေးနိုင်ပါတယ်အဲ့တော့မဟုတ်မျိုးအတွက်ကဆုံလာပြီနေမှာဥစဉ်ရဲ့နော် မွေရဇာတိမြေလည်းဖြစ်တယ်ဥစဉ်ယဟန်ဖြစ်ခဲ့တဲ့နေလည်းဖြစ်တယ်အဲ့တော့ဇာတိမြေမှာဟောဒီယဟန်ဘုရားကြီးကိုမွေဖွားပေးခဲ့ခြင်းနဲ့အတူမွေရဇာတိကိုကျေးဇူးဆက်တဲ့နေနဲ့နှစ်စဉ်တရားပွဲမပြတ်မကွက်ပေးပြီးတော့ဗုဒ္ဓနေကြီးဥစဉ်တို့ကျင့်ပါခဲ့ပါပြီကျင့်ပါပူဇော်ခဲ့တော့နောက်ထပ်တရားပွဲတွေပေးဖို့ဥစဉ်မှာဥစဉ်ရဲ့မူဝါဒအရာကိုဥပဒေအရာကိုအခွင့်အလမ်းမရှိပ
ဒီနေ့ဈေးသိထင်ရှုချင်ရက်ကလူငယ်လေးတွေကိုကလမတို့သူနာမည်အရင်ဦးဇင်းမတိလို့ခွင့်လို့ပါတော့အရက်ခေါ်တဲ့အတိုင်းပဲကလမတို့လူငယ်လေးတွေကတပည့်တော်တို့ဗျာဒီကထိန်အလူပွဲကြီးမှာအရှင်ဖျားတို့ကိုအကြောင်းပြုပြီးတော့တရားအလူပွဲကျင်းပလို့ပါတယ်အဲ့ဒါတပည့်တော်တို့ကိုချင်းမြင်ပေးပါဆိုတော့ ငါမင်းတို့မျိုးကိုနှစ်ခါပြန်လာဖို့ကငါမှအချိန်မရှိဘူးပြောတယ်အဲ့ဒါသူတို့တောင်းပန်တယ်အဲ့ဒါသူတို့နဲ့အပေးယူလို့တယ်နော်မင်းတို့ဒါဆိုရင်မတော့မစားပဲနေမယ်ဆိုရင်ငါမင်းတို့ကိုပေးမကွာဆိုပြီးလူငယ်တွေကိုချီးမြောက်တဲ့အနေနဲ့ဦးစင်းကဒီတရားပွဲကိုပေးခဲ့တာပါအဲ့တော့ဦးစင်းပြောချင်တာက ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့လေအခုဦးစင်းလာပြီးတော့တရားနဲ့ချီးမြောက်ခွင့်ရတဲ့အချိန်ကလေးမှာထူးထူးလဲလဲအတိတရားလေးတွေကိုပေးဖို့ဦးစင်းကဘယ်အရာဖဲရောက်ရောက်ကြိုးစားပါလေအဲ့တော့ဒီနေ့ဦးစင်းရှိမောက်ကိုရောက်လာတဲ့တရားနာပိသတ်နော်ဒီမြို့မိုးကုံးမြို့ကဒေတာဆောင်ကလာကြလိမ့်မယ်ထင်ပါတယ်ဈေးထင်ရှုကြတယ်မကပါဘူးအဲ့တော့လာကြတဲ့ပုဂ္ဂိုလ်အားလုံးကိုဦးစင်းက အထူးသတိပေးတိုက်တွန်းလိုတာကမိမိတို့မွေးဖွားကြည်ပြင်းယက်တီနေတဲ့အခုဒီဘဝကလေးကိုအများကြီးသူမိုးကားရေတောက်ပြီးတော့ရေလိုက်ငားလိုက်ပဲအကျိုးရှိသည်ဖြစ်စေမရှိသည်ဖြစ်စေလက်လူရှုပြီးတော့အချိန်ကုန်ခံကြတာကောင်းမလား အကျိုးရှိတဲ့ဘဝကိုတိဆောက်ရရင်ကောင်းမလားအကျိုးရှိတဲ့ဘဝကိုတိဆောက်ရရင်ကောင်းမလားအခုတရားလာနာတဲ့ပိသအားလုံးကိုဦးစင်းယုံကြည်ပါတယ်ယုံကြည်လို့လည်းဒီမိကုန်းကိုရဲရဲကြီးမိလိုက်တာပေါ့နော်ဘဝတစ်ခုကိုဖြစ်တယ်လို့ပဲရေလိုက်ငားလိုက်နော်သူ့ချိနေတဲ့အတိုင်းထုံးစံအတိုင်းဓမ္မရာအတိုင်းရိုးရာအတိုင်းဆိုပြီးတော့ကုသိုလ်ဖြစ်မှန်အကုသိုလ်ဖြစ်မှန်မသိပဲနဲ့ရေလိုက်ငားလိုက်ဖယ
အဲ့ဒါလို့တိဆောက်စေခြင်းလို့မူစင်ကဟောဒီမိုးကုတ်မြို့ကိုထူးထူးလဲလဲကိုစ조사ပေးနေတာပါအဲ့တော့ကဆုံလားပြေဗုဒ္ဓနေ့လဲအခုကြုံကြိုက်လို့တခုလေးဦးစင်ပြောခဲ့ပါအောင်မယ်ဖြစ်နိုင်ရင်ဝိုင်း조사ပေးဖို့ပေါ့နေကဆုံလားပြေနေ့ကိုဒါအခုဗုဒ္ဓနေ့အဖြစ်နဲ့အမတန်ထူးခြားတဲ့ကုသိုလ်ပြုပွဲကြီးတစ်ခုဖြစ်ဟောဒီမြန်မာနိုင်ငံမှာအကောင်းဆုံးအစဉ်ကျေဆုံးအမောမြတ်ဆုံးနဲ့အကျိုးအများဆုံးဖြစ်အောင်သူတော်ကောင်းတို့ကြိုးစားပြီးရွတ်ဆောင်ခဲ့ကြတာအခုဒီနှစ်ဆိုဘယ်နှစ်ရှိသွားပြီ10နှစ်မြောက်သွားပြီနော်9နှစ်ပြီးခဲ့ပြီနော်10နှစ်မြောက်ထဲကိုလာတော့မယ်အဲ့တော့10နှစ်ပြည့်နှစ်ပတ်လည်းထူးထူးခြားခြားဦးစင်းကဒီကစုံလာပြည့်နေ့ဒါကမိုးကုတ်မြို့အတွက်အလွန်ဂုဏ်ယူစရာကောင်းတဲ့လုပ်ငန်းတစ်ခုပါတနိုင်ငံလုံးမှာဘယ်မှာမှမရှိသေးပါဘူးနော်
အထူးစင်ကြယ်တဲ့ဗုဒ္ဓပူဇော်ပွဲကြီးဓမ္မပူဇော်ပွဲကြီးသံဃပူဇော်ပွဲကြီးဒါမှမဟုတ်ရတနာသုံးပါးလို့တောင်းမရေးပဲနဲ့ဗုဒ္ဓဓမ္မသံဃပူဇော်ပွဲလို့ထူးထူးလည်လည်ခေါင်းစဉ်တက်ခဲ့ခြင်းဖြစ်ပါတယ်အဲ့တော့အဲ့ဒီပူဇော်ပွဲကြီးကိုဦးဇင်းကကြီးရွယ်ထားတာကအဲ့ဒီကဆုံလာပြည်နေမှာလေ တဏ္ဍာရီလုံးကဗုဒ္ဓဘာသာဝင်တွေအားလုံးတစ်ချိန်နဲ့တစ်ပြိုင်တည်းတရဏဂုံစောက်တည်ကြတဲ့ပွဲကြီးဖြစ်အောင်ဦးဇင်းကြိုးစားနေတာပါအဲ့တော့အဲ့ဒါလေးကိုတဏ္ဍာရီလုံးအတွက်ဒီနေ့အကောင့်ထဲပေါ်ဖို့ဦးဇင်းမှာအဲချိန်ဆစရာတွေအနောက်ရှက်တွေများစွာရှိနေတော့ဟောဒီမိုးကုံမြို့ကနေစပြီးတော့ဒီဆယ်နှစ်ပြည့်မှာ တမျိုးနယ်လုံးဗုဒ္ဓဘာသာဝင်များတစ်ချိန်နဲ့တစ်ပြိုင်နဲ့သရဏဂုံစောက်တည်ပွဲလေးများဖြစ်အောင်လုပ်နိုင်ရင်ကိုယ်အိမ်ထဲကနေကိုပဲအဲတစ်ချိန်နဲ့ပေါ့နော်ရက်ွက်ထဲမှာရက်ွက်ဓမ္မယုံမှာရက်ွက်အလိုက်စုဝေးကြပြီးတော့အဲ့လိုတစ်ချိန်နဲ့တစ်ပြိုင်နဲ့သရဏဂုံသံကြီးမိုးကုံမြို့မှာလွှမ်းသွားရင်ဘယ်လောက်များနော်တန်ဖိုးရှိလိုက်မလဲလို့အားလုံးဒါလေးကိုကြိုးစားပေးပါလို့ မျိုးမျိုးဖအားလုံးကိုတိုင်တယ်ပြီးတော့ဦးစင်းကမြေတန်ရက်ခံပါတယ်เนาะဒီနေ့ရောက်လာတဲ့ပုဂ္ဂိုလ်များကလည်းအားလုံးဝိုင်းဝန်းကြိုးစားပြီးတော့စီစဉ်ပြီးတော့ဆောင်ရွက်ကြရအောင်ဒီနေ့ဆယ်နှစ်ပြည့်အထိမ်းအမှတ်ပေါ့เนาะကောင်းပြီအဲ့တော့အခုဦးစင်းကလည်းဒီတရားပွဲမှာပဝင်းကျင်ကောင်းနေဖန်တီးနိုင်ဖို့ကိုအရင်တည်ပြီးတော့ဦးစင်းဂျေဇုဆက်သွားမှာဖြစ်ပါတယ် အဲ့တော့ဒီတရဏဂုံကိုတမျိုးလုံးဟိမ့်သွားအောင်ဆိုတာတဏ္ဍာရီလုံးဟိမ့်သွားအောင်ဆိုတာအကြောင်းမဲ့မဟုတ်ဘူးအဲ့လိုတပြိုင်တည်းတရဏဂုံဆောက်တည်လိုက်တဲ့စွမ်းပကားသည်တမျိုးလုံးလုံနိုင်ရင်ဟောဒီတမျိုးလုံးအတွက်ကောင်းကျိုးချမ်းသာအကျိုးစီးပွားတွေများစွာဆက်ရောက်လာပါလိမ့်မယ်ယုံယုံကြည်ကြည်ကြိုးစားပါသို့တော့ အကျိုးလူလူညောင်ရင်လောင်းတာမဟုတ်ဘဲနဲ့ဗုဒ္ဓကိုနော်အားလုံးတက်ညီလက်ညီတပြိုင်တည်းပူဇော်ပြီးတော့တဏ္ဍာရီကုံစောက်တည်လိုက်တဲ့နော်စောက်တည်ပူဇော်ပွဲကြီးဖြစ်အောင်လုပ်ပေးပါဟမ်လှုပ်ကြည့်လိုက်စမ်းပါနော်အဲ့တော့မြန်မာတဏ္ဍာရီလုံးများလုံနိုင်သွားပြီဆိုရင်တော့ဒီတဏ္ဍာရီကုံမှာကြာရောက်နေတဲ့ကတ်ဆိုးတွေဘေးဆိုးရံဆိုးတွေမသူတော်ဘေးတွေလုံမြောက်လာလိမ့်မယ်လို့ဦးစင်းကအကျွ
အဲ့ဒီအတွက်ဥစဉ်ကဒီလုပ်ငန်းတွေကိုကြိုးစားပေးနေတာလို့အားလုံးယုံယုံကြည်ကြည်ရွှေဆောင်ပေးဖို့အားလုံးမေတ္တာရက်ခံပါတယ်နော်ကဲဒါဒီကိစ္စပြီးသွားပြီအဲ့တော့ဒီနေ့တရားဟောဖို့ရည်ရထားတဲ့ကိစ္စလေးတစ်ခုပေါ့ပဝန်းကျင်ဆိုးသွမ်းညှဉ်းနှွမ်းတဲ့ပဝန်းကျင်မှာ မွေးဖွားကြည်ပြင်းပြီးတော့နေကြမယ်ဆိုရင်အဲ့ဒီပတ်ဝန်းကျင်မှာမွေးဖွားလာတဲ့ကြည်ပြင်းလာတဲ့ယက်တီနေတဲ့ပုံကိုတွေဟာလူကောင်းသူကောင်းဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးဘာဖြစ်လို့ပတ်ဝန်းကျင်ကဆိုးနေလို့ဗါတယ်ပတ်ဝန်းကျင်ကဆိုးအခုဒီ မဟုတ်မျိုးဆိုရင်လေဦးဇင်းတို့ငယ်စဉ်တောင်ကြီးကလေးကရင်သိရှိထားတဲ့ကိစ္စလေးဟောဒီတစောင်းမုံเนาะတည်င်းကျွတ်တစောင်းမုံဆိုတာတည်င်းကျွတ်လာပြင်းနေကနေတစောင်းမုံလာပြင်းနေအထိမဟုတ်မျိုးဟာထူးထူးလဲလဲတရက်ွက်ပြီးတရက်ွက်အလဲကြအလဲကြကထိန်အလူကြီးတွေချိန်ချိန်သဲမလောက်ကြဘူးလားမလောက်ပါဘူးအလူပွဲကြီးတွေအလွန်အားကြစရာကောင်းတဲ့အလူပွဲကြီးတွေသို့တော့ ငယ်တော့ကတော့ကထိန်ခင်းတယ်ကထိန်ပွဲလုပ်တယ်ဒါလောက်ပဲသိတာအဲ့တော့အဲ့ဒီမှာလူကြီးတွေလုပ်တဲ့အတိုင်းဖဲရိုက်ဆိုတော့ဖဲဝိုင်းပြီးသွားမေးသွားငေးပေါ့နော်အမေရိုက်ခံရမှာဆိုလို့ရိုက်တော့မရိုက်ရဲဘူးဝင်ငေးပေါ့လူကြီးတွေအရက်တော့ပြီးမူးနေကြတော့မူးတာကြီးပေါ့ငါလည်းကြီးရင်မူးမယ်ပေါ့အတူယူထားနော်အဲ့တော့ကထိန်ဆိုတာဘာလဲဆိုတော့နေ့လေအငင်းကြီးမယ်ညစကြီးမယ် နေလေလှဲ့တော့ဒုံချန်ဒုံဆိုရင်လက်ကလေးမြောက်ပြီးကမယ်ဆိုတော့ဒီလောက်ပဲသိထားတာเนาะအဲ့တော့
တလာလုံးကြီးချင်းချင်းတဲတဲကြီးအပြိုင်အဆိုင်အလှူပွဲတွေလောက်ကြတဲ့အထဲမှာကုတို့တက္ကရာမတွေကကလျာဏမိတ္တတွေပြီးပြီးဆင်ကျင်ကြည့်လိုက်စမ်းပါအဲ့ဒီအလှူပွဲကြီးတွေမှာကုတို့အရေးကိစ္စနဲ့အကုတို့အရေးကိစ္စဘယ်တင်းကများနေမထင်လားမကြည့်တာဖြစ်ဖြစ်ပါဟမ်အားလုံးမသိဘူးလားသိပါတယ်သိနေရင် ဒီတိုင်းပဲဆက်သွားမလားကုသိုလ်ဖြစ်အောင်ပြောင်းမလားကုသိုလ်ပြောင်းပါဘူးမပြောင်းသင့်ဘူးလားပြောင်းပါဘူးအဲ့ဒီအတွက်ဦးဇင်းကဒီနေ့ဒီကလေးတွေဆန္ဒကိုဖြည့်စည်းပြီးတော့ဦးဇင်းကဒီတရားပွဲကြီးတွေကျင်းပပေးတာဒါပေမဲ့ဒီနေရာမှာအငိမ့်ကနေတယ်ဆိုရင်တော့ဒီပေးသက်လောက်မကဘူးထင်တယ်ဟမ် ဒါဝလာဒီနေရာစတိတ်ရှိုးပေါ်လေလေးဖြူတို့ဘာတို့ဇဝင်းထွတ်တို့များလာမယ်ဆိုရင်နိုင်တောင်နိုင်မယ်မထင်ဘူးနော်ဘာဖြစ်လို့အဲ့ဒီအရေးကဘာအရေးလဲအကုသို့အရေးအခုတရားပွဲကအကုသို့အရေးဟောဒါပြန်납ပြီးရောက်တဲ့လူနေတယ်ပေါ့ဟမ်အဲ့တော့ဦးဇင်းမှာ ပြင်းပြတဲ့ဆန္ဒဘာလဲလို့ဆိုတော့ဦးဇင်းတို့ငယ်စဉ်ကဒါလူကြီးတွေလုပ်နေတာကိုကြည့်ပြီးတော့ကုသိုလ်မှန်အကုသိုလ်မှန်မသိတော့လူငယ်ပြီးပြီလူကြီးလုပ်ရင်အဟုတ်ထင်တတ်တယ်ဒီတော့အဲ့ဒီအတုတွေခိုးပြီးတော့အရွယ်ရောက်လာတာနဲ့ကထိန်ပွဲဆိုရင်နံပါတ်1အရက်တောက်တက်လာမယ်နံပါတ်2ဖဲရိုက်တက်လာမယ်အဲနံပါတ်3ပွဲလမ်းသဘင်အပျော်ပါလိုက်စားတက်လာမယ် ဆိုတော့ဒါကောင်းသောအမှုကိစ္စတွေလက်ဆင့်ကမ်းသွားတာလားမကောင်းတဲ့အမှုတွေလက်ဆင့်ကမ်းသွားတာလားအဲအဲ့တော့အားလုံးဦးဇင်းကသတိထားပြီးတော့ဦးဇင်းတို့တော်ကောင်းတို့ကကောင်းတဲ့ပတ်ဝန်းကျင်ကောင်းသောအမှုကိစ္စဖြစ်အောင်လုပ်လို့မရဘူးလားရပါတယ်အေးအဲ့တော့ကုသိုလ်ပွဲလုပ်တဲ့နေရာ အကုသို့နည်းနည်းမှမပါအောင်လုပ်နိုင်မှသာလျင်ခုကဆုံးလမ်းပြည့်ပူဇော်ပွဲကြီးကိုဦးဇင်းကတတ်နိုင်ဆုံးကြက်မှတ်ပြီးတော့ကုသို့ရေးတက်တက်ဖြစ်အောင်ပြဝဲရှင်ပွဲလုံးဝအစီအစဉ်မထည့်ပဲနဲ့ဦးဇင်းတို့ကြိုးစားပြီးတော့ရွတ်ဆောင်ပေးခဲ့တာဖြစ်ပါတယ်နော်ဗုဒ္ဓဝင်ပြိုင်ပွဲတွေမနေ့ကသုဒ္ဓဆုံးလင်ဗုဒ္ဓဝင်ပြိုင်ပွဲတွေလှုပ်တာတောင်မှနော်စုကြီးကိုနဝကမ္မဝတ္ထု
ပါတယ်သို့တော်လည်းပဲအဲအကျိုးဆောင်ပုဂ္ဂိုလ်များရဲ့တောင်းဆိုချက်အရသာလျင်ဝတ္ထုထည့်လိုက်တာဒါပေမဲ့အဲ့ဒါကိုကုသိုလ်ဖြစ်အောင်စီစဉ်ကြဖို့လည်းနောက်ကထိန်းကြောင်းပေးပါတယ်အဲ့တော့ဆိုလိုချင်တာကကုသိုလ်ခွဲလုပ်ပြီးဆိုရင်ကုသိုလ်ဖြစ်အောင်စူးစမ်းဖို့မြန်မာနိုင်ငံမှာအရရမှာဖျားပွဲတွေလုပ်ကြပါတယ်ဖျားပွဲလုပ်ကြတော့ဖျားပွဲသာလုပ်တယ်ကုသိုလ်နဲ့အကုသိုလ်ဘယ်အကြီးကပိုဦးစားပေးထားလဲအေးဒါကြောင့်ကျေးဇူးရှင်လယ်ဒီဆရာတော်ဘုရားကြီးတို့ကိုယ်တိုင်ကြက်ကြက်မတ်မတ်ပြင်းပြင်းထန်ထန်ဆုံးမခဲ့ဘူးတဲ့တနစ်တခါငရဲရှာလူရွာဖျားပွဲတဲ့ဟုတ်လားဒါပေမဲ့ဦးဇင်းတို့ကကုသိုလ်လုပ်ရင်ကုသိုလ်စစ်ကုသိုလ်မှန်ဖြစ်အောင်ကြိုးစားဖို့သင့်မသင့်အေးအဲ့ဒါလေးကိုဦးဇင်းကနမူနာပြောပြမယ်950နိဗ္ဗာန်တော်ကြီးမှာမဟိလာဝုမုခဇံဆိုတာရှိတယ်အဲ့ဒီဇက်ကဘယ်မှာအကြောင်းပြုလာလဲဆိုတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရာဇကြိုကြီးပြီးမှနေတဲ့အချိန်ပေါ့လေရာဇကြိုကြီးမှသတင်းသုံးနေတဲ့အချိန်မှာဖြစ်ပေါ်လာခဲ့တဲ့ကိစ္စလေးမြတ်စွာဘုရားရာဇကြိုကြီးမှသတင်းသုံးနေတုန်းတထေသတငယ်ချင်းနှစ်ယောက်ကမြတ်စွာဘုရားရှင်ရဲ့ထံမှာနေစဉ်နဲ့မြတ်တရားနာပြီးတော့တရားအသည့်တွေတိုးပွားလာပြီးငါတို့အိမ်ယာထူထောင်လူတို့ဘောင်မှာနေလို့တော့အပူပဲကွာတို့ယဟန်တရားတွေအားထုတ်ပြီးတော့တန်တရားလွတ်မြောက်ကြောင်းကြိုးစားကြစို့ဆိုပြီးတော့တငယ်ချင်းနှစ်ယောက်သင်္ကန်းဝတ်ကြတယ်သင်္ကန်းဝတ်ကြတော့နှစ်ယောက်တိုင်တိုင်ပင်ပင်သင်္ကန်းဝတ်ကြပေမဲ့ဖြစ်ချင်တော့ဝတ်တဲ့နေရာမတူဘူးတယောက်သောပုဂ္ဂိုလ်ကဒေဝရအဖွဲ့လေးရောက်သွားတယ်ဘယ်တဲ့
เดวระอุสาวเนี่ยตางะอภเวสีเตมาตั้วไปတော့ติงงานวุฒิตั้วเลยเตียวต้อปุคคุก็จ้ะတော့เมษวะพะยาရှင်เนี่ยจ้องတော်มาติงงานวุฒิဖြစ်တယ်အဲ့တော့เดวระစီရောက်ပြီးตั้วတာလဲจ้องမဲ့တော့မဟုတ်ဘူးရာဇကျိုးมาเดวระကအစာတတကိုတင်းတွင်ပြီးတော့မင်းဆရာဖြစ်နေထေဝါနေတော့เดวระရဲ့ပယိတ္တကလည်းအလွန်ကြီးမား ဒီတော့နိဇာယနိဇာယမိဘဆွေမျိုးတွေနဲ့သွားလိုက်တော့တယောက်ကဒေဝဒတ်စီရောက်သွားတယ်ဒေဝဒတ်စီမှာယဟန်တပါးတပါးကပဲမှာလဲမြတ်စွာဘုရားကြောင်းတော်ဝေလူဝင်ကြောင်းတော်ကြီးတဲမှာအဲ့တော့အဲ့ဒီလိုနေကြတော့မြတ်စွာဘုရားရဲ့ထံမှာသင်္ကန်းဝတ်တဲ့ယဟန်လေးကနေစဉ်ဆွန့်ခံပြီးစားနေစဉ်ဆွန့်ခံပြီးစား ဒီဝရဆီမှာဝတ်တဲ့ယဟန်ကဆုံးခံစရာမလိုဘာဖြစ်လို့လဲဆိုတော့ဒီဝရကအဇာတသကြီးကိုတင်းတွင်းပြီးတော့မင်းဆရာလောက်ထားတော့သူ့စီကိုပို့တဲ့ဆုံးအုပ်တွေကရှင်ဘရင်ကတည်းဆုံးအုပ်ငါးရာသူတို့လောကထုံးစံကြီးကဘရင်ကိုယ်ွယ်တဲ့ပုဂ္ဂိုလ်ဆိုတော့နောက်ကမူကြီးမိုက်ရာသီနာမတိမင်းမြောင်နေရောပါမလားဟုတ်လားဖန်လာတဲ့ထုံးစံအဲ့တော့ဒီဝရကအဇာတသရဲ့ဆရာဖြစ်နေဘုန်းတော်ကြီးတွေကြီးနေ
ပူဇော်တဲ့ဆုံးအုပ်ကလည်းလေဒေဝရကိုချက်ပြီးကတ်တဲ့ဆုံးဟာရှင်ဘုရင်နေစားတဲ့ဆုံးတလေးဆိုတဲ့တလေးဇံဆိုတဲ့အလွန်ကောင်းတဲ့ဆံကိုနော်နန္တာပေါင်းအိမ်ထဲမှာ၃နှစ်၃မိုးလောင်ထားပြီးတော့မှအဲ့ဒီကနေပြီးတော့ထွက်လာတာကို နော်စိုက်တုံးကလည်းဒီဆံကိုနွားတွေရဲ့နို့နဲ့ရေမလောင်ဘူးနွားတို့လောင်ပြီးတော့စိုက်တာအဲ့ဒီကနေပြီးတော့တစ်ခါချက်တဲ့ခါကျတော့လည်းနန္တာထဲမှာနန္တာအိမ်ထဲမှာသုံးနှစ်ထားပြီးတော့မှနန္တာအစီတွေပြေဝနေတဲ့ဒီတလေးဆံကိုနို့နဲ့ချက်ပြီးတော့မှလှူတဲ့ဆွမ်းအလွန်အရသာရှိတယ်ဆွမ်းနေတယ်ပဲအတော်အရသာရှိနေပြီ အဲ့တော့ဟင်းခွက်ပေါင်းအပြည့်စုံတဲ့ဆိုတော့ဒေဝရစီမှာဝတ်တဲ့ယဟန်ကဆွမ်းကောင်းဟင်းကောင်းနေဖုံးပေ၃ဆောင်ပြီးတော့နေရတယ်မြတ်စွာဘုရားထံမှာဝတ်တဲ့ယဟန်ကတော့ဘာလို့ဆွမ်းခံစားတော့မိမိဆွမ်းခံရအရက်ကလျင်းသင့်တဲ့ဟာနော်ဆန်ကြောင်းလောင်းရင်လဲဆန်ကြောင်းပဲရမယ်ဆန်ကြောလောင်းရင်လဲဆန်ကြောပဲရမယ်နော်ဟိုအသီးရွက်ပဲလောင်းတဲ့အရက်ဆိုအသီးရွက်ပဲဆိုပဲပေါ့ဦးဇင်း
ตัวเลยเว้ยเอ้อยัวมาซ้องกันจั่วตัวเยไอ้ยัวก็ณีไดบาลองเลยสรอกตรุยัวมาป้อเด่หมิหมูเอ้อหมิเนี่ยหมูเนี่ยตะวาถ้วนลงดีหมิเนี่ยหมูเว้ยอุเซนโนพุ่งไปตรงๆแกซ้องกันตัวได้เอ้อยัวเปียงมีซ้องกันเว้ยสรอกโหตะยัวก็จ้ะรอหมิหมูตองไม่ย่าดอกซีโตพูเลยตะโดงเนี่ยมုံญิญญินลินน่ะผัดเนาะ เออซ้องกันซ่าดาลวยดล่ะลวยบ่ซ้องกันซ่าเลยสุดาก็อเมียอลินติญญาเนาะตะซ้นตะยอมมาวายหลูไล่แต่หากาวน่าก็สู้ดาก็อกုံย่อพี่รอซ่าก็ฉีตะลุงไอ้ไหนป่าดาแล้วไม่ลวยอูเออตะเงินจีนเนี่ยเอาตุ้ยจ่าได้อาคาจ่าတော့ดีบ่ได้อภิกะตะเงินจีนก็แม่มะเน่มะเน่บาดิลุ้นนี่เราซ้องกันตัวได้กว่าง่ามาดิลุโลเว้ยซ้องกาวหิงกาวย่าเยล่ะ อาเมบีบ่าวดาเพิ่นบ่ได้เพิ่นไม่งาสิจั่วแกมันน่ะซ้อๆสรอกบ่พี่รู้ตรงอาเมดิยောက်ตะติเลยสรอกตะบิกลีไปพี่นอกตะนี่ดิวะดาตะเงินจีนสิตั้วดาดิวะดาสิตั้วดาတော့บ่ฮู้โหยောက်ตั้วတော့โหมาก็ตะเก้เปาะเปวยซาเปวยจิโลเว้ยซ้นอุ๊ดดิก็อภเวยยายาพี่ๆสงๆมวยๆจ่ายๆสรอกตะเทตาบวชก็ลาได้หลูสรอกอีโลหิงกองจุยกองนี่เนี่ยไม่ตุ่ยดาจาတော့ เมษวาพญาท่านก็ยะหันเล่ก็เอริยัตตะนามาม้วยเลี่ยวไปတော့ဒီဟင်းကောင်းတွေပေါ်မှာအရသာတွေ့သွားတယ်ဒီတော့ตายရမသွားဘူးလားตายရပါဘူးအဲသွားတော့ဟိုမှာကဆွမ်းခံစားတာတနေ့တနေ့အကောင်းရမလားအဆိုးရမလားသိကြသလားသိကြပါဘူးဒီတော့စည်ရန်ဆိုရင်လဲမဲကြရသွားတာเนาะမရှိစင်းရဲသားအိမ်ရောက်ရင်ကစုံရွက်ကြော်လေးတောင်အနိုင်နိုင်အဲ့တော့ဒီလိုအလဲကြသွားတာเนี่ยဒီမှာ
Bema sokan zia mandu bene eng jau madin time bido si zeng jaja akong zari ponga de boa be boa bu kong. Aku tu rokong no garo tu rokong seiti epi sini do di boda pelu surane dengku kamiaro malaysia no bu bo. Hokala dahi me. Kukurain Devara Allah Mahamati Lomi Nire Akhamyuri Le Shita Chare Sura Dari Thaame No? Ero Pongji Bo Lallaba Po Bo No? Kukuku Lallaba Ya Bo Adika Thaabi Tila Go Lallu Lai Bi Soye Ero Pe Poyre Yau Toa Kuk Yauwe Lo Chara Poyza Lo Te Poyanyon Le Chao Nene Papa Malin Yau La Lina bapa lau dah malu. Ye jira punya jambu we. Hukala, perdu puero. Tahu apa ya lah? Eh, muiya bo tiga suwi tila cupau kei, tila cupya kei bi suwi. Kumati lai pe dewara puero yau tua. Sini no? Aku dah udah nua. Jual itu, di bawah songau hingau ni nih, zinja deh, makau mula tu, makau mau ya, di bawah kau mana, biar mau. Kau kah lah, mau buat macam mana? Aku buat pernah mah bawa nih, abian kau awak kenal lah, senjau jita mah, no, mau buat mah songkan, luai lah. Mana buat mulai kau yang ni, mana ciri terdaun daun ni, cerau pernah mah bawa nih, terlau ee ee jira doa lah, bel luai lagi mah, oh, ada cawan nih, main-main cain sahaja, bawa jeda, boh, boh bayar lah. Ada aku kau mana, kau kau buat ji. Ngui miya miya ya re bhoa ne. No, ngui nene ya re bhoa. So, miya miya ya bhi tila piya me bhoa ne. Nene ya bhi tila si me bhoa. E bhoa chaito. Eh, eri apshi liu, yene ma amye swe thaba. No, aku tiya bhoa de ma apshi bhoi re dwe, uze ya taru khoba re, taru po dajein, dajein. No, kua gu e yao do ma, sanne deja, kubuwa gu, tisao na yao, chusa ba. Ngui nene tila beha ye chile. Taru, taru, taru. Di FCB ni juga taru khobarai, no? Elo alo. No, laba piye? Tegaya, tegaya sura. Apuzo kanjena, cimong kanjena, ayah yau cina. Ho, koi malay gua ayah yau tu mampir cimula. Ko biar tu kan nak hama, ko tau suye pi ma, ko ye lu ma. Tamu thama jadi. Ayam malu lu, abiyah biarlah orang bayar lalai, mih bom iya nenek segan yuzu lah. Nenek lima nasib mana lu, nikau lah mih malu mesti macam macam cina. Hmm? Eh, apa gaya korai? Eh, aku ayah yau food tu, no? Ima, segau biar biar me, no? Oh, how biro, aku ayam malu lu aw, no? Matempo tempo aw, yesau ne ka, yesau me, maya ni mana tahu niaga, tahu misu lo, ni mana, no, jangan ni segala biologi biologi me, no, mahu mama ni segala biologi biologi me, suro ku ayah yau cenglo tila piya bi soing kemeru begain dah apa tu awi, eh, aku dah, ini bi ya gua teh yau ni gua tempo jene, caja jene, ayah yau cene, no. Ada mahuzin kamera ini dari yang dulu, no, cemian dajiing bau lai lu sih, lantau lai dana, asli kanan lebi bangsu, piung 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 ni apa ya biasa, no, na uga berdua asli lu kau lai de, macam lu, cekanan down nahl, apa ya cekanan down nahl, yang tu orang awam ni pilih ni dulu, telu nahl, jauh melu jauh si suka, tu apa lah? Cekanan sura, langgusah lu ni dulu asli kau lah, kamera luzu kau dalam sini dah boleh buat. Cuma pilih ni alah, si dua dek umur ni dah biasa. Tuh apa lah? Tuh warana, jauh warana macam tu. Eh, cek Paulu asli kau kah dah lau, siak gua dah bersih ulu buat. Eh, yang gua ni mana? Yang gua ni lau macam tempoh jemula, macam jaja jemula. Eh, tempoh jaja bu dua. Tila jubah bi, mahu memandu langgu, yubi bi, soye. Kamu ada, betul kain apa itu? Jadi, piyah boma tetap hobi. Tiyah boma,
tangga boma. Tisa bau dia surat dah sekarangga yinji de. Tiga biola ini, piyahu piyepai lagi, tiyahu piyepai lagi, tangga u piyepai lagi. Di bawah kain apa piyah dua ada sabo boma tenen. Di bawah kain piyahu piyepai lagi dia piyahne sanjeng mepiusa le boku. Siapa lah? Aku kemarin tu jodoh memohon ni lah, laba, tekaya, tiloga, tiloga sura, kongdura ni ya jenis, buaya duri ya jenis, kongpiukan jenis. Kau kelak? Alu tu kau lalu lagi soye, eri awmian doa ye, eri awmian doa ngalau lagi dah. No, amri kemarin lalu dah doa lagi dah biar, kemarin lalu lagi dah awmian doa supaya cuci. Berumah ati mama biuye, mesti siapa dia awal ramu lucu. Berdua mati ramu, biar rumah pemang kami luar. No, siapa buaya supaya bosure, huluah kangkua di luar cungca, huluah payi malu, huluah payi malu lagi. Di luar rumah biar luar ya luar kaya ramu luar bu. Tapi mempunyai tapi itu ada Yesus di malu dia awam siapa. Kalau lagi dah le, rima mabiu yang ko kami ada apa jinak cim, tu mau bala. Kalau mesti itu awam tensha tensha awam ke awam tempo tempo awam lobi, lobi agak bi solusi. Ko gongjuk kanjeng nane, acimuang kanjeng nane, mahu memane lah, tilap jadi lah, yui bi soye. Jinak dah, dah aku tertau tertau lipjo ni lah. Kau alu lalu deh, balu je lalu jalan. Kau tu lalu lalu deh tema. Aku tu mesti ni ye ni. Pewayat semua ni, langgur sabu ni, atau sabu ni, lalu ni jalan di. Nyesua piaya semua aku naga ni lala, sanjeng ni lala. Tapi, eri sanjeng muka tembua ni ha. Tiada kena katih macam, siapa? Tapi apa bila? Di lor alam cipta. Di yang ni contoh kalau biasa biaya semua awam we, ni me songkan sahre, cingu tu ikhari, lain nara. Tapi macam ni mah, nenek ni hemagau lai, pedri yar. Di mana si tengah jenis dia atau tengah jenis itu atau biar biro. Nau sayang sayang ni songko makanan ubeh ubeh tuar. Tengah nani, moso nani lo. Okay, kau dah buat tengah yamani malo ngapa paman ni ngah doa mabo. Tapi angah kahen lah ngapa kahen lah. Moso nama ni lo, moso yama ni lo. Tapi kalau moso lo sama aku le, moso we lo ama bo. Tapi enggak kan ni lah, moso lo ni lah. Tahu apa le no? Elo di mana pawai jinga, tengah jinga suelai dana, tengah jinga tanjosin ye, asaya ta tenaya, pangcha lai dha. Mesu apa jauh nama ni video, ni sih pemasan dua sal. Tiada jauh sun dua dua sah. Tiada lemah hodoh, abang poriya ye mila bi. Sungkan dua dua tapi kiri le lecet dah turu. Time yang tu jom yurai mas sungkan dua dikurangi mesib. So nampai lanjut yang tu, tuan lain tu isro tu dia juga mian laro. Yang ni ya, cincin terimpu jare. Hey dikurangi ya. Niro dah wilu an jauh man nira. Sungkan dua dua sah. Tiada jauh, no ram. Mengi sahwi dah luar le, dia beraya, no, piata dini, si piata dini, long kanya le, jauh ni mah, tua tua biro, sempoh ni deh. Surat terhentung bori ka, wah biro, macam, pe dua songkan dulu, songkong wia wasa, pisau ni lah, pisau mana, pe mas songkan le, di luar we, siapa, di luar we melun le, biro roti deh, mien ni deh. Ada macam tu apa bu, dia beraya surat, mian surat piaya, tapi le mah hukdo, tawak le mah hukdo. Yesus apa yang aku sanjim biro, tiba-tiba kata adik cima. Yesus apa yang ni aku lupa, apa yang aku lupa ni dia pukul. Mana bangwi lupa ni dia, hobi no? Elok tiba-tiba kata apa yang ni sanjim berpihak ni bi. Elok Yesus apa yang dia dapat dah dapat ni ne. Tiba-tiba jauh no tu abis sunsara hal, lom-lom mesti entah bahu. Kalau baru biaro, mahu dah lom dah lusa. Elok piam-piam pihak caw dah ni, no? Kalau baru biaro, baru mian lom, suruh mak. Jangan jangan ni apa? Debi lalat ni, debi lalat ini, debi lalat ini. Alam biar tu mah nyesan lo, mianlo. Mianlo semua bermeh. Semua aku mana yurok ke turu bermeh jawab tu. Di jangan ni aku nausau
အကျိုးလိုလားတဲ့ပုံကိုယ်တွေကသူကောင်းကောင်းစားနေရတာကိုမနာလိုလို့ပြောကြတာလားဒါလေးလည်းမှတ်ထားအောင်မြတ်စွာဘုရားရဲ့တပည့်သားသာဝကတွေကဝိုင်းပြီးတော့ဆုံးမပြီဆိုရင်အဲ့ဒီသူတို့မက်မောနေတဲ့လမ်းမလျှောက်သူတို့မက်မောနေတဲ့လာဘသက္ကာယတိလောကတွေကိုလိုချင်လို့ဝိုင်းပြီးဆုံးမကြတာလားဖះရဲ့တပည့်သားသံဃာမှန်ရင်မိမိအကျိုးစီးပွားသူတို့ဘာအကျိုးစီးပွားကိုကောင်းစွာရွတ်ဆောင်နိုင်တဲ့ပုဂ္ဂိုလ်တွေအဲ့တော့အကျိုးရှိစေခြင်းလို့အကျိုးမဲ့ပျက်စီးမှဆိုးလို့ဝိုင်းပြီးဆုံးမတယ်ဒါပေမဲ့ယသတနာကလွှမ်းမိုးနေတော့ဆုံးမလို့မရမနာကံသွားမြဲသွားနေတော့မတတ်နိုင်တော့ဘူးနောက်ပိုင်းအားလုံးကဝိုင်းခေါ်ပြီးတော့မြတ်စွာဘုရားထံခေါ်သွားတယ်ဒီယဟန်လေးဘုသူစီခေါ်သွားတယ်ခေါ်သွားတော့လာကလေးကရင်မလိုက်ချင်းလိုက်ချင်းနဲ့တရွတ်ဆွဲပါလာတော့မြတ်စွာဘုရားကရှေ့တော်မောက်ဝင်လာကြတဲ့မေးတယ်ချစ်သားတို့ငါထံမလာချင်းတဲ့ပုဂ္ဂိုလ်ကိုသင်တို့ဘယ်သဘောကြောင့်ဒီလိုအတင်းဆွဲတမဆွဲခေါ်ပြီးလာကြသလဲယုံရင်ဆန်ခန့်နဲ့ဘာဖြစ်လာကြသလဲဆိုတော့မှအားလုံးရှေ့တော်မောက်ရောက်ထိုင်ကြတော့ပြီးနှုတ်ခွန်းဆက်ပြီးတော့မှအရှင်မြတ်ဘုရားတဲ့တပည့်တော်တို့လျှောက်ထားစရာရှိလို့ပါဘုရားအရှိအရှိအတွက်တပည့်တော်တို့သာသနာအတွက်လည်းမကောင်းနိုင်ဘူးတန်ခါအဖွဲ့စည်းအတွက်လည်းမကောင်းနိုင်ဘူးဒီဥစဉ်လေးအတွက်လည်းမကောင်းနိုင်တဲ့အတွက်နောင်မှာပြက်ပြားစရာအကျိုးစီးပွားဆုံးရှုံးစရာနစ်နာစရာတွေမြင်လာလို့တပည့်တော်တို့ဒီယဟန်တော်ကိုပင့်ဆောင်လာရခြင်းဖြစ်ပါတယ်ဗျာကဲပြောစမ်းပါဖြစ်လို့တော့ဆိုတော့ဒီယဟန်လေးဟာနေ့စဉ်ဘယ်မှာဆုံးဖုံးလဲအဲ့ဒီအမှုကိစ္စတင်ပြလိုက်တယ်တင်ပြတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကမေးတယ်ချစ်သားဟုတ်သလားဆိုတော့မြတ်စွာဘုရားကိုလိန်လို့မရမြတ်စွာဘုရားရှေ့ရောက်သွားရင်ဘယ်လိုပုဂ္ဂိုလ်မျိုးမှလိန်ပြီးပြောလို့မရဒါမြတ်စွာဘုရားရဲ့လေးသင်ချင်းနဲ့ကဘာသသိမ့်ဖြစ်ကျင်လာတဲ့ပါရမီတော်အဟုန်ရဲ့အစွမ်းနော်သဗ္ဗညုတဉာဏ်တော်ကြီးရဲ့အစွမ်းနော်ဒီတော့မှန်လားပါဘုရားချစ်သားဘာဖြစ်လို့တို့မမတပည့်တော်တငယ်ချင်းလည်းရှိနေတယ်နောက်တစ်ခါဆွန်ကုန်းဝေယဝတ်စလည်းအမတန်ပြည့်စုံလို့သွားပါဟာဒေဝရစီသွားဆွမ်းသာစွာဒေဝရတိငါဖះကိုဆန့်ကျင်နေတဲ့ခိုင်းငါဖះကိုတိုက်ခိုက်ပြီးတော့ရံပြုတ်နေတဲ့မိစ္ဆာအယူယူထားတဲ့ပုဂ္ဂိုလ်သိမသိဘူးလားမှန်မှဒေဝရကကြွေးတာမဟုတ်ဘူးဖះတဲ့တငယ်ချင်းကကြွေးတာတော့ဖះထောင်လုံသေးတာသဘောပါသလားဒေဝရကြွေးတဲ့ဆွမ်းစားတာမဟုတ်ဘူးတဲ့ဘယ်သူကြွေးတာလဲတငယ်ချင်းကကြွေးတာဒါပေမဲ့အဲ့ဒီဆွမ်းကဘယ်သူလူထားတာဒေဝရကိုအကြောင်းပြုပြီးလူထားတာအဲ့ဒါမှဩတဲ့သင်ဟာတန်တရားအဆက်ဆက်ကလို့ပဲခုထိမိုက်တွင်းနဲ့နေတုံးမလားမှန်ကန်တဲ့ပတ်ဝန်းကျင်ကိုရွေးချယ်တတ်ဖို့လူတယ်ဗါတဲ့လွယ်မားတဲ့ပတ်ဝန်းကျင်မှာသွားပြီးတော့မွေ့လျော်မိမယ်ဆိုရင်ကိုဘဝသည်မြတ်မလားရှုံးမလားရှုံးလိုက်မယ်တဲ့သင်ကအခုမှလွဲတာမဟုတ်ဘူးတဲ့အတိတ်ကလည်းဒီလိုလွဲခဲ့ဘူးလို့ငါဖះဆုံးမခဲ့ရဘူးပြီပြီသင်ခုထိလွဲလို့အားမရသေးဘူးလားမြတ်စွာဘုရားကဘာလဲဘာလဲခုထိလွဲလို့အားမရသေးဘူးလားပြန်ပြောပြန်ပြောကြည့်သမားနောက်တစ်ခေါက်လောက်နောက်တစ်ခေါက်လောက်တရားကောင်းစဉ်အဲ့ဒါပေးရရင်ကောင်းမယ်နော်ဗါလဲဗါလဲဒုရကဓမ္မတွေလဲနော်ဦးဇင်းကဒီမိကွန်းလေးမိထားခဲ့ပါမယ်တင်တို့ခုထိလွဲလို့အားမရသေးဘူးလားနော်အမှုကိစ္စတစ်ခုလှုပ်တိုင်းလှုပ်တိုင်းမှာအလွဲအမှားမပါအောင်ကြိုးစားဖို့သင်မသင်ရမျက်စွာဘုရားကဒီယဟန်လေးကိုမင်းခုထိလွဲလို့အားမရသေးဘူးလားကွာလို့မျက်စွာဘုရားပြောလိုက်တော့အနာမှာအရှင်အာနန္ဒာတို့ကလည်းရှိတော့ပါးနတ်တဲ့ပုဂ္ဂိုလ်တွေရှိတော့အရှင်မြတ်ဘုရားတဲ့အခုဒီယဟန်လေးလွဲချော်စွာလွဲမှားစွာကြင့်ကြံအားထုတ်နေတာကိုတော့ဘုရားတပည့်တို့မျက်မှောက်မို့လို့သိပါပြီအတိတ်တန်တရားကဘယ်လိုပုံပဲအကြောင်းနဲ့များဘယ်လိုလွဲမှားခဲ့လို့အရှင်ဘုရားဘယ်ကဲ့သို့ဆုံးမခဲ့ရတယ်ဆိုတာဖျားတပည့်တော်တို့အစဉ်တနာချင်းကိုအကြောင်းပြု၍ဆုံးမပေးတော်မူပါဗျာလို့ဝိုင်းဝန်းပြီးတော့ရှောက်ထားတယ်။
ชาวนาได้ขะจาတော့မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကဒါဖြင့်ချက်သားတို့နားထောင်ကြဆိုပြီးတော့အတိတ်ဇတ်ကိုပြန်သွားတော့အတိတ်ဇတ်ရဲ့ထုံးစံအတိုင်းမှာပဲမြတ်တော်အဖြစ်တခုတော့ကာလကွာတဲ့ဘာရဏတိပြီမှာပဲပြီမှာတဲ့ဘာရဏတိပြီမှာဗြဟ္မာမင်းကြီးအုပ်ချုပ်ပြီးတကာလနေတော့အဲ့ဒီမှာဖရာအလောင်းတော်က ပြမရမင်းကြီးရဲ့ပညာရှိပရောဟိတ်ကြီးဖြစ်နေတယ်မင်းတိုင်ပင်အမှတ်ပေါ့မှန်တယ်ပါလေအမင်းတိုင်ပင်အမှတ်ဆိုတာနိုင်ငံရဲ့ရေးရာကိစ္စအဝဝကိုစီမံကုတ်ကဲအုပ်ချုပ်ပြီးတော့เนาะအဆုံးဖြတ်ပေးရတဲ့အမှတ်ကြီးအဲ့ဒါပညာရှိအမှတ်ကြီးဒါကဘုရားအလောင်းဆိုကြပါစို့မြတ်စွာဘုရားအလောင်းတော်ပညာရှိအမှတ်ဖြစ်နေတယ်အဲ့ဒီမှာ ဘာရဏသီမင်းကြီးမှာမဟိလာမုခဆိုတဲ့မင်္ဂလာဆင်တော်ကြီးရှိတယ်။ဘာရှိလဲ။မင်္ဂလာဆင်တော်เนาะဒီဇတ်တော်ကမဟိလာမုခဇတ်လို့ခေါ်တယ်။အဲ့တော့မဟိလာဆိုတာတခြားမဟုတ်ဘူး။အဲ့ဒီဆင်ရဲ့မင်္ဂလာဆင်တော်ကြီးကအထီးဒါပေမဲ့သူ့ရဲ့မျက်နာကဆင်မရဲ့မျက်နာနဲ့တူနေလို့မဟိလာမုခဆိုတာဆင်မမျက်နာရှိတော်ဆင်လို့ အဲ့ဒီပဲရတယ်အဲ့တော့မဟိလာမုခဆိုတဲ့မင်္ဂလာဆင်တော်ကြီးရှိတယ်အဲ့ဒါမင်းသုံးဆင်မင်းကတိုင်ကန်လဲလဲသည်ဖြစ်စေစစ်ထိုးသည်ဖြစ်စေဒီဆင်ကိုစီးပြီးတော့မှသူ့ရဲ့အမှုကိစ္စတွေကိုဆောင်ရွက်လေ့ရှိတယ်ဆိုတော့အမတန် blame မပန်းတဲ့ဆင်မျိုးမှဒါဘုရင်ရဲ့မင်္ဂလာဆင်ဖြစ်ရတယ်ဉာဏ်ပညာကြီးမားတယ်အစွမ်းတတ္တိရှိတယ်ထက်မြက်တယ်ထူးချွန်တယ်အဲ့ဒီလိုဆင်မျိုးဒီတော့ ဒီစင်ကြီးမှာတနေ့ကြတော့စင်တင်းကုန်နာမှာသခိုးဓမြတွေကစုဝေးစုဝေးပြီးတော့ဆင်မင်းရဲ့စင်တင်းကုန်နာကနည်းနည်းလူဝဲကိစ္စတွေဆောင်ရွက်လို့ကောင်းတဲ့ထင်ပါရဲ့ဓမြတွေအစည်းအဝေးကိုဆင်မင်းကြီးမင်္ဂလာဆင်ကြီးရှိတဲ့နာမှာလှုပ်တော့သခိုးဓမြဆိုတဲ့အတိုင်းဘယ်အင်ကိုဘယ်လိုဖောက်မယ်ဘယ်လိုခိုးမယ် ဘလို့ရိုက်မယ်ဘလို့နှက်မယ်အဲ့တော့နောက်မှကျင်သွားအောင်ငါတို့နောက်ကိုမလိုက်နိုင်အောင်ဘလို့ရိုက်ထားခဲ့တခုမြားကဓမြများကြတော့လေဘလို့တတ်ပလိုက်တတ်ပြီးတော့မှဒါပစ္စည်းယူတော့မှဒါမှကြောက်လန့်ပြီးလူတွေကပေးမှဓမြဟေ့ဆိုရင်အကုန်ပေးလိုက်မယ်ဆိုတော့ညစင်ညာတိုင်းတခိုးတွေတိုင်ပင်တာကခိုးဖို့လူဖို့ရက်ဖို့နှက်ဖို့သတ်ဖို့ဖြတ်ဖို့ဒါပဲဆိုတော့နေ့တိုင်းမင်္ဂလာဆင်ကြီးကဘာတွေကြားန
ไอ้มิงลาเซียนสู้ได้ไอ้ตัวก็เอ็มดันทูจนแทบไม่ปานน่ะเตะตะระวาผิดนี่တော့ซินนี่ก็บะโลยะยะมั้ยบะโลตะมั้ยบะโลคู่อ่ะมั้ยบะโลนึกเสร็จอ่ะตู้ตื่นไปนี่เลยหลูตัวเทนนี่เข้าไปเนาะญาไรตะโคสกาไปจ้าเนี่ยบาเลยบาเลยญาไร ตะโคสกาธรรมะตะงาสรเมงลาสินญีบาตินนั้นเตตะโคธรรมะตินนั้นเตบาทามาทาบาเรตะโคธรรมะตินนั้นเตจุเลงเงงเงยตะแค่ผู้เด้เปียเสถินชูจันมาตบบาล่ะกระทิงสรอัญญ์ตวาจิตึกเปาะราบ่เปียตะนี่ก็อัญญ์จิมงชวยีกาไข่ฮ่าเปาะมงชวยีคุฏิใจโตเนาะดาเทชูจันอะตินไปไล่ตา ตบบาล่ะกระทิงนี่อะตินไปไล่ตาอเมริกันนี่ยိုက်ตัดเด้ตู้มิงลาแม่นบ่บ่มาทินเด้เนาะผู้กะดาวมะลาฮอลลีวูดซวยมะลา21บาญญากุ๊กกว่าอกงยะเบ้อะตินโนกระทิงอะตินไปดาเออมิงลาสินญีတော့บาตินนี่ตะโคตินนั้นธรรมะตินนั้นเด้เออมิงลาสินญีเนี่ยสိတ်กะทะพี้ๆบาผิดล่ะย้ายล่ะเด้ตู้อ่ะ ညာတဲ့သူ့ကိုတင်နေတဲ့အကွက်တွေကရိုက်ဖို့ရနဲ့ဖို့ရခိုးဖို့ရလူဖို့ရဒါပဲဆွဲလာတဲ့ခါကျတော့နောက်ဆင်ဦးစီးတောင်အကတ်မခံတော့လာလိုက်တော့သူညာကတင်ထားတဲ့အကွက်တွေနဲ့ကန်ရိုက်ပလိုက်အဲ့တော့ဦးစီးတွေသေးအနာကတ်တဲ့လူသေးအစာကျွေးတဲ့လူသေးဆိုတော့ဆင်ရိုင်းကြီးပြန်ဖြစ်သွားဖြစ်သွားဆင်ရိုင်း
ทีนี้ชิมิอตงปุโลไม่เอาไอ้มาเนี่ยบะยิงโกช่องท่าได้มงคลสินติโลผิดนี่เด้สรุปสินสรุปตัตตวะก็มงอยู่ยินแล้วติโลผิดตัดทีนี้เมญีก็จันเนลูกนี่หลุดเด้อภิไม่ทั่วสินโยคะกุไนเนี่ยปกโกนี่สินเยจันเอลักษณะนี่จ้วนจินเนี่ยปกโกนี่สินปัญญาရှိดิสิน เส้นมุยยามาจ้วนจินเนี่ยปกติหล่อพี่ชาได้ไม่ตุ้ยมงอยู่ล่ะไม่รู้สินรู้เนี่ยธรรมดาอ่ะอย่างไส้ปอพี่တော့มงอยู่ตัวล่ะไม่รู้จันเนี่ยมุยาลักษณะเนี่ยอกงก้องนี่ดิแต่แม้ตุนากัดลงไม่เอาแกยังน่ะตุเต็นท่าได้อกั่วดิเนี่ยตุฉ่าတော့ล่ะตบบาล่ะอวยอ่ะจี้เนาะอกงมั้ย วันนี้เจ้าจีอาม่าจีเนาะอูซีมูจีอาชีจีอกงกองอวยอ่ะจีกองอนาเราตัวมันกันเลยตัวบาล่ะจีเอาจีนั่นแหละเฮ้ยเออเราเต้นนั่งกองนี่เด็ดท่าเราเมงลาเซนทุกข์ยาตัวอะไรมาชิมิงะประตูกลุ่ม นอกสงมาเปลือมาไม่ได้ไหนเนาะดีเส้นกลางเลยส่งชงมุขันไหนเนาะพยาอัลลอฮ์ปัญญาชีอามาจีกูอามาจีอามาโชจีอามาโชสุราตันยีบียาเกษาอวาวสีเส้นนี่ละมันไม่แม่อะคือเส้นเอเยี่ยมาเลยจันเนลูเรมันไหนเนาะบูอามาโชจีเวสีเส้นบีบ่าวเส้นกลางแล้วก็ส่งชงเลยแม่เมื่อไรเส้นส่งชงยาเอเอเสพยาบุสุรามันรวยบูสุรามันน่าบ้าพยาดีบีดอตาวันท้าบ้าสูบีดอ พยายามเล่าจาระเสียงโอจีเดียวเดียวเสียงดีลงลงยังพี่บีอายังใจวันวาระเราไม่หกเสียงโอเล่าจีดอเสียงมาช่วยยังจะไม่ชิวแต่ส่วนใหญ่จะยังจะคุ้มเสียไหมสมัยตุสงสารเนี่ยข้าจะรำมาติดเสียงที่เสียงบาปเช่นนี้ได้เลยสุรนิยมยามาอาคามละสาวจีเดียข้าจะมาพี่จะคุ้มทุนละตุนามา เต้นน้ำไปนี่นะประตูเรือทว่าบาลาแต่คนเรื่องเดิมยังเรื่องอะไรสิ่งเด้งกูน้ำมันนี่ได้ไต่เมียเมย์ไต่เมียนี่หรอเสียงยี่ยังยังไรเต้นน้ำกูนี่เด็ดที่เราตู้เสื้อเท่ามาด้วยยัยเมย์นั่นเมย์โคเมย์ตั้มเมย์ตู้ลูกก็ได้ไปสุรอพยาเล่าปีบีพี่ชาร์รอดด้วยระบบยาด้วยเรามาเมียนี่เช่าเด็กเสียงเมียนี่เด็ก เสียงอ่ะพามาพี่ดำหัวบูเร่ปาวินจีนซูเนาะเปียยุ่นนี่เลยปาวินจีนน้าอยากตัวรู้เฮ้ยงาเสียงงาเต็งกูมาทาระเบปาวินจีนน้าอยากตัวรู้สุดที่รู้ที่รู้บ่ะยันยามาเสียงเต็งกูน้ามาตะโคดมีอะไรอเมริกาซีเวลูไต้เมียอะไรเนาะนั่นว่าเลยเปล่าลงจงเลยสุดมิงลาเซนทาระยาตะโคเวนี่ตะกรุ่มตีบูกายไอ้ดอ ดิลูดิลูพี่นี่บาร์เรสโรด้าอัดด้วยลูเรียบ้านยังบ้ามาบ่เลยเนาะเอร่าเนี่ยพยายามเล่าดอกกูเมญีอะบารันนัดดิเมญีบารันนัดดิเมนโซระเดชามพบุเอร่าเชียนนานาเล่าเชียนนานาเล่าพี่เดเมญีเดชุดอบซัดดอริมาพยายามเล่าดอกกะอามาดุปูนารุพี่อาบิดอ พยานในบารมีพี่เบสินตานีพวกราชมามอกลาอาซาชีเดปกุริยาตะเลสีเป็นยิมพิจารณาได้ชีเดเนาะเอรดิเมมาเราเชียนนานาเมญีเล่าเลยอะเบียมระเมญีกะถ้าส่วนยิมพิญญาชีจีเกติมาโอนิลามชิบุลาชิบาเรมาบุบานเนสวีโรเส้นเด้งโกโกลงยงยีโตมีนบีโรเส้นเดจจะชาทลายเดปีโรมาอนามาปัญญาชีสกาวัยตะนิยาเปตะยาบวยดิจิมปา บาลูเดียาวเจ็บบาบีสุรามาเดียห่อเสียดมากระดิกาดีกาเดียห่อเรสุรามาเดียมูบโยรัลลาเดียมูบโยรัลลาเฮ้ยเดียห่อเรเดียบวยสุรากะกุดูลูดัลลาอากุดูลูดัลลาเฮ้ยเจ้ามาปานาดีปานาเย่เอพี่ตุรุบะอันเตตันดาฮาเบลูอพี่จีเดเบลูเซียดีขายาเด ตัวเราเป็นสิโคราฮาเป็นลูกเป็นจีเดเป็นลูกเซียดีขายาเดตุมยาตามยาเป็นมาเดเป็นลูกเซียดีเป็นลูกข้าเดียาเซียไรเดียธรรมดีจีโคจารออกมาเมื่อไรเซนโนะดังอาเซนาเบียมันดอก
သူများသက်သက်တဲ့လုပ်တဲ့အပြစ်ရှိတယ်သူတဖြည်းဖြည်းသိလာတယ်သူများပစ္စည်းခိုးတာအပြစ်ရှိတယ်သူတဖြည်းဖြည်းသိလာတယ်သိလာတော့မှတဖြည်းဖြည်းချင်းညစဉ်ညတိုင်းတရားဓမ္မတွေဟောကြားလိုက်တဲ့အခါမှာဆင်ကြီးရဲ့စိတ်တွေဘာဖြစ်လာပြန်ပြီးတော့ယဉ်ကျေးလာတယ်နုညံ့လာတယ်သိမ်မွေ့လာတယ်အေးချမ်းလာတယ်ဟောဓမ္မနဲ့အာရမအာရမဒီအမြဲတမ်းပူလောင်နေတယ်အာရမဆိုပါလေ အဲ့တော့အာရမကိုလက်ကင်ထားတဲ့ဒေဝရဂိုင်းသားတွေဟာသူတို့ဘာကိုလိန်ဖို့ခိုးဖို့လှူဖို့ရက်ဖို့ထင်ပေါ်ဖို့ကြော်ကြဖို့အရာရောက်ဖို့ဒါပဲအမြဲတမ်းမစဉ်းစားဘူးလားစဉ်းစားနေပူလောင်လာတယ်နောက်တချို့တချို့တွေစိတ်ကြရောဂါဖြစ်လို့ဆိုဒါဘာမှမပူနဲ့သူဒေဝရဂိုင်းသားမို့လို့စိတ်ကြနေတာသဘောပါလားသူလိုချင်တာတွေရချင်တာတွေဖြစ်ပေါ်ဖြစ်ချင်တာတွေထင်ရှားချင်တာတွေကြော်ကြချင်တာတွေအမတန်များလာတဲ
ဒီလသမารိပညာကိုဦးစားမပေးရင်ဘယ်သူခိုင်းသားဖြစ်သွားတယ်ဒီဘုရားခိုင်းသားဖြစ်သွားပြီဆိုရင်တိလသမารိပညာသူကလက်ခံထားမှလားလက်လွတ်လိုက်ပြီလားဖြစ်ပါဘူးဒါဖြင့်ဒီပုဂ္ဂိုလ်ရဲ့ဘဝမြတ်သလားရှုံးသလားရှုံးပါဘူးအရင်ဘဝလားအရင်ဘဝလားအရင်ဘဝရှင်းရလားအဲ့တော့လွဲမားတဲ့ပတ်ဝန်းကျင်မှာဒီဆင်ကြီးကြီးပြင်းလိုက်တော့မားတဲ့တရားတွေမကျင့်ဘူးလားကျင့်ပါဘူးအခုမှန်တဲ့တရားကိုဘုရ
ဒီမင်္ဂလာစေဟာတခြားမဟုတ်ဘူးအခု Tiwara gaina yahane paumi ni de Mahila muka zura tashamu bu me me Tiha mahila uka Mahima sema miyana ne Mengala sempi donga le Tiluwe lwe maare achi nauku Lai toage bulu Ngapaya alaundo pshite amaka ne bido Lama yao on tonten soma nyunja gaya bude Era diluwe lan luwe lai ni me suyin Bedo kama Aumien jiwa dute de bawaku Yama mohbu Ero maduro alo sura Ejan de la pulau de la Pulau ni Ero tu ma Turo gong tiya Lekai thare boku ha Ejan la re Yenji la re Maduro tiya lekai thare luwa Chaka pyo da sura Komu ya no mu ya Alo ma pila Yain sain la re Dali matha Aku usah bion ni dah kan. Turma aku wibawa mula aku kuku semua bu. Eh, dua orang ramai dah lalu semua bu. Soro kuku orang ni, kau mac, kau muiya, no muiya, si muiya ni jangan lah bisoye. Kau ha, turu kau tu yari kini ni bilah, matu roti yari kini ni. Ada matu roti yari kini ni lupa ni, jauh yang jangan ni. Ejaan mu masih pulau ni deh. Siapa lagi? Tapi apa bawa lah? Ero tiada sebodi, ijane timui ni, hobi no, no nunyan doale, balu doale, seinalung apa bi doale, nunyan doale sura, akau mien warasi lare, tikan dal lare, kuan lot dal lare, madu rodiyan le kain thale luwa, mien mien yama, api anasane, nyunyan zia, nyuzu zia deji pshine ni, ima ima kuku kudri tha. Kuba wujud jiwa itu halu ulum jah dilu macam jah hawa sedaya jah dasi daya macam apa sih lain? Kamera begai na apa doa itu? Hebora gai na madu roti yang lagi thami doa itu. Lagi thami ini sedia jenah lalim, sedia apa sih lam? Jenah lalim, ketan lalim. Ero macam lalim, ketan lalim, soye kuma madu roti yang lagi thami doa itu. Siapa lagi? Ero Pawan jen sura ga, alu lu kau la mala kau ang pandi juga mana. Kupiah lau doga, semua le pawan jen gu balu lagi. Pawan jen kau pi ang pandi bilai do, seni dong piu bi bilai lu, ya tu abi. Eno seni dong tu lo kau dia ne bau mien tu lo kau lansen meja hula. Tengja ma bahpi lu tu lo kau lansen balai naya tu lelu mido ma. Tapi bi, di sana tu naja ini. Di hal ini saya cuma nunya lah, tapi mui lah.
chan la de ho sait a chan la ma aman go myin de pyo sait a chan mu ma ya ma chin aman ma myin mu da mo lo myat swa bya chi ko do myat ji ya tu de bae ta de ko a yin so tamari bai khoi ba wai tha tamari sait ti ji aw a yin chou sa sait ti ji aw a yin chou sa so da sait ti nyain mu ma ya bae ne yat tha bu da so de lan man go myin nai ma ma la ai a kaung so a ma ma myin nai swan ma shi မရှိတော့စိတ်နှလုံးအေးချမ်းသွားအောင်တော်တော်ပေါင်းတရားတွေမှနာယူခြင်းမှတ်သားခြင်းပွားများခြင်းမရှိဘဲနဲ့အေးချမ်းမှုဆရာဝတ်ရနိုင်ပါမလားရနိုင်ပါဘူးဂျင်းနဲ့သလားအဲ့တော့ပတ်ဝန်းကျင်ခေါင်းတွေကိုဖန်တီးနိုင်အောင်ကြိုးစားရမယ်နော်ကထိန်ပွဲလုပ်လဲကုသိုလ်စစ်စစ်ဖြစ်ရမယ်ဖျားပွဲလုပ်လဲကုသိုလ်စစ်စစ်ဖြစ်ရမယ်အဲ့တော့စစ်မှန်တဲ့ကုသိုလ်ရအောင်ကြိုးစားဖို့လုပ်တယ်မလုပ်တ
ောက်လာမှာမဟုတ်ပါဘူးအဲ့ဒီအကောင်းတွေကိုဘယ်သူကိုယ်တိုင်ဖန်တီးရမလဲကိုယ်ကိုယ်တိုင်ဖန်တီးရမယ်ကိုယ်ကိုယ်တိုင်လဲကိုယ်စိတ်ထဲမှာမကောင်းသောစိတ်တွေကိုဖယ်ရှားပြီးတော့ကောင်းသောစိတ်တွေဖြစ်အောင်အဲ့တော့စောစောကဩဝါဒပါတိမောက်မှာမကောင်းမှုတွေမလုံးနဲ့ကောင်းမှုတွေကိုပြည့်စုံအောင်လုပ်ပါစိတ်ကိုဖြူစင်အောင်ထားပါဆိုတဲ့အဆုံးအမတွေမရှိဘူးလားအဲ့ဒီတော့သူများသက်သက်ချင်းသည်အပြစ်ရှိတယ်သူတို့ဘာကိုညှိမှန်းနှိမ့်ဆက်ချင်းသည်အပြစ်ရှိတယ်သူတို့ဘာကိုဆွတ်ဆွဲချင်းသည်အပြစ်ရှိတယ်သူတို့ဘာကိုကဲ့ရဲ့ပြစ်တင်ချင်းသည်အပြစ်ရှိတယ်သူတို့ဘာကိုစိတ်ကိုစိတ်ပင်မအောင်လှုပ်ချင်းသည်အပြစ်ရှိတယ်ဟောတစ်ခုပြီးတစ်ခုလေ့ကျင့်ရမယ်အဆုံးအမတွေမြတ်စွာဘုရားပြောထားတာမရှိဘူးလားဩဝါဒပါတိမောက်ဆိုတဲ့ကာယကံဝစီကံမနောကံကိုယ်ကံသုံးပါးကိုကိုယ်အစဉ်အမြဲသတိပညာနဲ့ထိန်းကြောင်းပြီးတော့နေ့စဉ်နေ့မြတ်ကိုယ်စိတ်ကလေးကိုငြိမ်းချမ်းအောင်စိတ်ကိုသရာတိလတုဒ္ဒစာကပညာဆိုတဲ့သူတော်ကောင်းတရားတွေနဲ့ထုံမွှန်းပြီးတော့နေနိုင်အောင်သာကြိုးစားမယ်ဆိုရင်သူတော်ကောင်းတို့သည်ကိုယ့်ကိုယ်ကိုယ်ကိုအကောင်းဆုံးတည်ဆောက်လို့ရနိုင်မရနိုင်အဲ့တော့ကိုယ်မိသားစုလို့မိသားစုလေးကိုရောအကောင်းဆုံးတည်ဆောက်လို့မရဘူးလားကိုယ့်ရက်ွက်ကိုရောကိုယ့်မြို့နယ်ကိုရောရှင်းသလားဒါပေမဲ့အားလုံးဝိုင်းပြီးတော့ကြိုးစားမယ်ဆိုရင်ပတ်ဝန်းကျင်ကောင်းကိုသာဖန်တီးလိုက်မယ်ဆိုရင်အကောင်းဆုံးရလတ်တည်ရနိုင်မရနိုင်ရုံသလားရုံပါတယ်ရုံရင်ဘယ်အထိဆက်ပြီးတော့ပါတယ်စောကခေါင်းစဉ်လေးပေးလိုက်တယ်လीဘယ်အချိန်အထိလွဲနေအောင်ပါလဲပြန်ပြောအဲ့တော့မလွဲအောင်ဘသူကိုဘသူဆုံးမအဲကိုဆုံးမတော့ဘသူဆုံးမနေလဲမြတ်စွာဘုရားရဲ့ဆုံးမဒါလေးမှတ်ထားကိုဆုံးမဆိုတော့ကိုသာဆုံးမနိုင်အကုန်ဘုရားဖြစ်တော်မှာပေါ့အဲ့တော့ကိုဘာနဲ့ဆုံးမမြတ်စွာဘုရားရှင်ရဲ့ဆုံးမနဲ့ဆုံးမရမယ်သဘောပါလားအခုခင်ဗျားတို့လောကအမှန်တရားကိုမသိတဲ့ဘဝလားသိတဲ့ဘဝလားသိတယ်အဲ့တော့တန်တရားတစ်ခွင်လုံးမှာခင်ဗျားတို့ကျွတ်လို့နေခဲ့တာကသိတဲ့ဘဝနဲ့နေခဲ့တာလားမသိတဲ့ဘဝနဲ့နေခဲ့တာမသိတာကဝိဇ္ဇာရမ်းလောက်ခဲ့တာကဝိဇ္ဇာအဲ့ဒီဝိဇ္ဇာသင်္ခါရရမ်းလောက်ခဲ့တော့ဒီမှာအမားတရားတွေမရဘူးလားမရပါဘူးအမားတရားလို့ပြောတာကဝิญဉာဏ်ယုတ်သဏ္ဍာဖတ်တဝိညာဆိုခုခရရတယ်ခင်ဗျားတို့ပရိသေတွေဝิญဉဉ်ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးအခုယုတ်နံတရားကြီးနဲ့မနေရဘူးလားမနေရပါဘူးအဲ့ဒီယုတ်နံကရောချမ်းသာလားဆင်းရဲလားဆင်းရဲပါဘူးသလယနာဆိုတဲ့မျက်စိနားနာလျာကိုယ်စိတ်ကောမရှိဘူးလားမရှိပါဘူးအဲ့ဒီမျက်စိတွေနဲ့နေနေရတာကချမ်းသာပေးလားဆင်းရဲပေးလားနေလိုက်ဒီ6ဒေါ်လာ6ပေါက်တောင်းဆိုသည်မြပြေးလွှားပြီးမနေရဘူးလားမနေရပါဘူးအဖတ်ကဒီအာယုံတွေနဲ့ထိတွေ့နေရတော့ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးဒါဝေဒနာခံစားနေရတော့ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးဒါပြန်ဆင်းရဲရတာကအလုံးမှန်လို့လားမှားလို့လားမှားပါဘူးမှားတယ်လို့ဆိုတာသိကြလို့လားမသိကြလို့လားမသိကြပါဘူးဒါပြန်အတိတ်ကတို့တို့တွေကပတ်ဝန်းကျင်ကောင်းမှနေခဲ့လားပတ်ဝန်းကျင်ဆိုးမှနေခဲ့လားပတ်ဝန်းကျင်ဆိုးမှနေခဲ့လားဒါပြန်အတိတ်ကမှန်ခဲ့သလားမှားခဲ့သလားမှားပါဘူးဒါပြန်ဘယ်ချိန်ထိဆက်မအောင်ပါဘလို့ဖြေမလို့ဘယ်ချိန်ထိဆက်မအောင်မှာလဲအော်မုကုခုထိအတော့မှာလားနော်ခုကစမမားတော့ပါဘူးဖေရလို့ဖြေလို့မရဘူးလားဖြေလိုက်ရင်မသိမ့်ဘူးလားဒါစားသင်ပေးရတယ်။တော့ကြုတ်တန်းကိုမူချိုတန်းလို့ပြောတယ်လွန်လား။မပါမှမပါပဲနဲ့ဒါလောက်ပြောတယ်ဘယ်အချိန်ထိမအောင်ပါလို့ဆိုအခုအစမမားတော့ဘူးဆိုဇလန်းပြီးပြီ
တဘောပါရဲ့လားဒါပြန်မှားကြအောင်မလားမှားပါအဲ့တော့မမှားခြင်းရင်မသိရာကနေသိအောင်လုပ်ရမယ်အဲ့တော့ဘယ်အမှုကိစ္စပဲဖြစ်ဖြစ်ကုသိုလ်လားအကုသိုလ်လားမှားနေလားမှန်နေလားအကြောင်းဘယ်လိုလဲအကျိုးဘယ်လိုလဲသိအောင်လုပ်သည်မလုပ်သည်မသိတာကသိနေတာကဝိဇ္ဇာသိနေတာကဝိဇ္ဇာဉာဏ်နဲ့သာဆင်ကျင်သွားရင်ခင်ဗျားတို့အကောင်းဆုံးအကြောင်းကျိုးအမှားမှန်သိနိုင်မသိနိုင်အဲ့သိတဲ့ဘဝဆိုရင်မှားစရာအကြောင်းမရှိတော့ကိုယ်တဏ္ဍာမှာနေ့စဉ်လုပ်နေတဲ့ကာယကံဝစီကံမနောကံတွေမရှိဘူးလားအဲ့ဒီကံ၃ပါးလုပ်တိုင်းလုပ်တိုင်းဘာနဲ့ဆင်ကျင်ဉာဏ်နဲ့ဆင်ကျင်ဒါလေးကိုပြည့်စုံအောင်ပြောရင်သတိထားဝရိယစိုက်ပညာနဲ့ကျင်နေသလားအဲ့တော့ကထိန်ခင်းပြီးတော့အလှလုပ်တာပဲဖြစ်ဖြစ်တားကလေးသမီးလေးရှင်ပြူတာပဲဖြစ်ဖြစ်ဟုတ်ကလားအဲ့တော့ကောင်းမှုကုသိုလ်တွေလုပ်တော့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုဘယ်ကုသိုလ်လုပ်လို့ကုသိုလ်စိတ်ကုသိုလ်မှဖြစ်အောင်လုပ်သင်မလုပ်သင်ကုသိုလ်စိတ်ဖြစ်ဖို့ဆိုတာအလိုလိုဖြစ်သွားမှလားပြင်းယူမှလားပြင်းယူမှပါပါအမှားယွင်းနေရှိခဲ့မရှိခဲ့ရှိခဲ့ပါပါဂျင်းနဲ့တော့အဲ့တော့ဒီထက်သစ္စာဆိုင်အောင်ပြောရရင်ဒီနေ့ထိဒီယုံနံနဲ့တန်တရားလဲနေတာမှန်ခဲ့လို့လားမှားခဲ့လို့မှားခဲ့ပါပါအဖြေထွက်နေပြီအဲ့တော့ဘယ်ထိဆက်မကြအောင်ပါလဲ။ဟမ်အဲ့ဒါကျက်တူရေးစာအန်လို့တော့တို့ရကာရမရပါနော်။နောင်ကိုပန်းနှပ်ဖို့လိုပါတယ်။အဲ့တော့အခုချိန်ကစပြီးအမှန်တရားကိုရေးရင်းရင်းရင်ကြိုးစားမယ်ဆိုရင်အောင်မြင်မှုရနိုင်မရနိုင်။အဲ့တော့ပဝင်းကျင်ကောင်းအလိုလိုကောင်းလာမှလားကောင်းအောင်ပြင်ယူရမှာလား။ကောင်းအောင်ပြင်ယူပါ။အဲ့ပဝင်းကျင်ဆိုတာကိုယ်စိတ်ကလေးကစအရင်ကောင်းအောင်လုပ်လိုက်ပါ။ကျင်တတ်သလား။ကျင်တတ်ပါ။အဲ့တော့ဒီနေ့မှားမြဲမှားစဲမှားလက်တန်တွေကိုအမှားတန်တရားကရုပ်ထွက်ပြီးတော့ဒီနေ့အမှန်တရားကိုလက်ကင်ထားနိုင်အောင်ဒီနေ့ကစကြိုးစားဒါကြောင့်မို့ဒီနေ့တရားကောင်းစဉ်လေးကဘယ်ထိနော်ဘယ်ချိန်ထိဆက်ပြီးမှားနေကြအောင်ပါလေရှင်းရလားဟဲ့အဲ့တော့အခုจิตာတဲ့မင်းဘယ်ချိန်ထိဆက်မှားအောင်ပါလေဆိုတဲ့တရားနားလိုက်ရတော့နော်မဟိလမုခစင်တော်ကြီးဖြစ်ခဲ့တဲ့ဟောဒီယဟန်လေးကတော့ဖရာရှိမှသောတာပန်တည်သွားတယ်ဗျတန်တရာတခွင်ကအမားတွေကိုသူမြင်မသွားဘူးလားမြင်ပါဘူးအဲ့တော့အမားကိုမြင်လိုက်လို့အမှန်ရောက်ပြီဆိုတာနဲ့တန်တရာကလွတ်နိုင်မလွတ်နိုင်ဒါဖြင့်တို့ဘယ်အလုပ်ဖဲလုပ်လို့လမ်းမှန်ရောက်အောင်ကြိုးစားပြီးလုပ်ကြပါလို့ဦးစင်းကအထူးပဲမြစ်တန်ရက်ခံတိုက်တွန်းပါတယ်ဂျင်းနဲ့သလားအဲ့တော့လမ်းမှန်မရောက်မချင်းတို့တွေဟာတန်တရားမှာနှင်မွန်းကြနှင်မွန်းနေကြလေအောင်ပဲဒါကြောင့်ဘယ်အလုပ်လုပ်လို့မလုပ်မလဲလမ်းမှန်ရအောင်လုပ်ပြန်ပြောအယောင်းဝယ်လုပ်ရင်ကောစီဝါရီမလုပ်နဲ့လို့မပြောပါဘူးတမာအာဇီဝဖြစ်အောင်လုပ်လို့မရဘူးလားအဲ့တော့ဘယ်အလုပ်လုပ်လို့လမ်းမှန်ရအောင်လုပ်ရှင်းလားဘယ်အရာရှိကြီးပဲဖြစ်နေပါလေဘယ်လိုအသက်မွေးဝမ်းကြောင်းမှုကပဲနေရပါစေလမ်းမှန်ရောက်အောင်လုပ်လို့ရနိုင်မရနိုင်အဲ့တော့မမှန်ကန်ကန်ကိုယ့်ဘဝကိုထိန်းကြောင်းသွားနိုင်ရင်ကိုလိုရာပတ်နိုင်ရမယ်အဲ့တော့ဘဝရထားတဲ့ဘဝလေးမရှုံးရအောင်လမ်းမှန်ရောက်ဖို့ဘယ်ချိန်ထိဆက်မှားနေကြအောင်ပါလဲခူကစမမှားတော့ဘူးဆိုတော့လုံးသမျှအလုပ်တိုင်းကိုသတိထားဝရိယဆိုင်ပညာနဲ့ကြည့်ပညာနဲ့ကြည့်တော့ဘသူကိုဘသူကြည့်ကိုကိုကိုကြည့်ရင်ချုပ်လိုက်တော့ယုတ်တရားနဲ့နန္တရားအဲ့ဒီယုံနဲ့တပါးသည်မြဲသောတရားလားမမြဲသောတရားလားမမြဲသောတရားပါကိုပိုင်သလားမပိုင်ဘူးလားမပိုင်ပါဘူးအဲ့ဒီမမြဲတဲ့တရားမပိုင်တဲ့တရားသည်ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘာသစ္စာတော့ဒုက္ခသစ္စာအတွက်အာကုသူတွေလုတ်သင်မလုတ်သင်မလုတ်သင်ပါဒုက္ခသစ္စာအတွက်အမားတွေလုတ်သင်မလုတ်သင်မလုတ်သင်ပါအဲ့တော့ဒုက္ခဆက်ရအောင်လုတ်ကြမလားဒုက္ခလွတ်အောင်လုတ်မလားမလုတ်ပါဘူးဒုက္ခလွတ်အောင်လုတ်ရင်အတိအမှန်သာရှိရင်ရနိုင်မရနိုင်အဲ့တော့ပဝင်းကျင်ကောင်းကိုကိုကိုတိုင်းသာဖန်တီးနိုင်ရင်တို့တွေဒီတန်တရာဒုက္ခကလွတ်ပြီအဲ့တော့လွတ်ချင်ရင်သတိထားဝိရိယစိုက်ပညာနဲ့ကြည့်ခန္ဓာဘယ်နှပါးအချင်းချုပ်ရင်ယုတ်တရားနဲ့တရားအလုံးဝဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကသိတာကသမုဒိယဆိုတဲ့အမှားဆက်လမ်းကြီးသိပြီဆိုတော့ဒုက္ခရောက်เสียအကြောင်းနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးကဲသစ္စာ၄ချက်တစ်ပြိုင်တည်းကိုင်းမှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောတတိအလျှော့သောဇွဲလုံးလားဝရိယနဲ့ဒီဘဝဒီခန္ဓာမစွန့်ငင်မက်ဆိုင်ဖွဝင်နိဗ္ဗာန်မြင်နိုင်အောင်
Neighbor, Mamien, the other you, Nizin, need I? Nah, bear a chain tea. Sam, money, oh, my little me in it, Pianya. Okay, how long going to get up? Bear a chain tea. Get your bear chain tea, Maja. Kuasa Tijala. Get up in 7 minutes, a man pime. Get the air time at Binya. Timberling, quit time time, do do time time, knit that the low time. Do the karma mata, gama mata, left one up a shed, then my teaching tea time. Riabo say danger with some yellow licha, Nadizo Madrika. Lily, she be mamma, shume, she be mamma, piantome. Wawa shume, wawa tome, say my piano was in it, but do you was in it? Wawa shoe, wawa toe, mamma shoe, mamma toe. Teaching a lima, seku, relax, and nape labor. Passiva ye, male lociamalo. Beatri, male buziamalo, piziamalo. Dichina, dichingly jarima. Nasik tanama. Loba doda moha kilitari, malazi abu. A detail pupido. Coco go, kuchema, a calm zompia pime. They are out there, they are out there, Sura. But they are moody who pay sharp it up. They are a king of Luta, that they are out of me. She was a yin yin, they tie like beat up. You lonely me like this, Sura. Go look, Sari go, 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 ya gayagan, wasigam, no gango, a yin so tea like that. Control board. Attain chong machide. Say ha. Payamada pshinidi. Attain chong machide. No ha. Payamada pshinidi. Attain a chong machide. Leha. Payamada pshinidi. Kayaka, wasiga, manoga, gantung maloha. Attain good me doye. Payamada pshitwara. There are took their karma. Yin yin tayamala, yin yin tayma deyala. Bama soraka tesiamalu. Yin yin tay nai mu tinko yarabe. And a good sick, good yukunangu, tinchong later. Kayagan was ziga manoga. And a kayagan was ziga and ya yin yin lit tay like champion, tinchong like me. Janita manoga. Any monogang illegal, they are a total me so yet, they are looked on me, look sick, don't know child like Danny. I hear the me, yes, you are a lumu ye kissa, wawago, allo. I disseminate to it, and now you like me. Ethelo, don't know child be dog. Sick, go, change on my mood to it. Sick, so that I only ma, willy or just sad. ทีนี้สึกโกทิ้งจริงเนี่ยอายุเนี่ยทิ้งอ่ะไอ้นี่ด้วยเนาะเวลีที่ทะเลที่ดีสึกโกทิ้งจองเนี่ยนี้ก็ไอ้นี่กิงกาวาลุเตซุมะกะป่วนตัวได้พญาดันละไก่ทาแก่ได้นี้พญาอะล้องดอดันละมะลุกแก่ได้นี้ ပေါ်ပေါ်မထင်ねဘာဖြစ်လို့လဲဆိုတော့သူ့အကြောင်းကလေးကသိပြီးတော့စိတ်ဝင်စားစရာကောင်းပါတယ်စိတ်ကိုထိမှထိနေနေရာမှာစိတ်တည်အမြဲတမ်းလှုပ်ရှားနေတတ်တဲ့သဘောရှိတယ်ဘာလို့လဲဆိုတော့သူကအာယုန်တွေမှာလှဲပြီးတော့ချက်စားတာကိုအဲ့ဒီအာယုန်တွေမှာလှဲပြီးတော့ဟို
ho a yong di a yong a khom a song song khong ku ni ne di sait ka le ko dodo re ga ku dat de pyaung dat de a pyaung le chai de sait ko a pyaung lwe a yong le ne be thain lai de wen le ti thle le ti so lo da di niya le ma lou sha mu le de ku shi ni de wen le so de a yong de ku thle le so de a yong de ku အဲ့ဒါလူလေးလှုပ်နေတာလေးနဲ့ထိန်းလိုက်တော့အလုတ်သမားကိုအရင်ဆုံးအလုတ်နဲ့ထိန်းတာဒါပေမဲ့အရင်ကသူကဒေါ်လာ6ပေါက်မှရှိတဲ့အစင်အာယုံအပန်းအာယုံအနတ်အာယုံအရသာအာယုံအထီးတွေ့အာယုံနေလှင်ပြီးတော့သူကပြောင်းနေပြီးတော့ဒီစိတ်ကလေးကကျက်စားနေတာအဲ့ဒါကိုသူကရှေးဥစွာဒေါ်လာတပေါက်သေးကိုအရင်ညင်အောင်ထိမ့်လိုက်တယ်နှကောင်းပေါက်ကလေးတစ်ပေါက်သေးကိုထိမ့်လိုက်တယ်ဝေလေသီးထွက်လေသီးနာသီးပြားကလေးမှာလေလေးရှူတာသိတယ်လေလေးထုတ်လိုက်တာသိတယ်နော်အဲ့ဒီကနေမှအစ်စ်မြင့်သွားပြီဆိုရင်တို့ကစိတ်ကိုအရင်ဆုံးငြိမ်တဲ့ငြိမ်ဖို့ဆိုရင်သိနေတဲ့စိတ်ကလေးစိတ်ဆိုတာမနှောဒွါရကဖြစ်တယ်သိနေတယ်ဝင်လေရှူမှန်းသိတယ်ထွက်လေထုံမှန်းသိတယ်ဟောအဲ့တော့နောက်ပိုင်းမှာရှူတယ်ထုတ်တယ်ဆိုတာထက်သိနေတာသိတဲ့စိတ်ကလေးကိုအာယုံပြုတ်လိုက်တာဟောအဲ့တော့မှမဖြစ်သွားလဲဆိုတခုတည်းသောအာယုံဖြစ်သွားတယ်ရှူတယ်သိတယ်ထုတ်တယ်သိတယ်သိတယ်အဲ့တော့ရှူမှုလေးလည်းတိမှုလေးသာဗရဏဖြစ်သွားတယ်ထုံမှုလေးလည်းတိမှုလေးအဲ့ဒီကြမှာဧကတ္တာလို့ခေါ်တိနေတာလေးပဲထိလိုက်တိုင်းနာသီးပြားလေးနဲ့ထိလိုက်တိုင်းတိလိုက်တယ်တိတဲ့စိတ်ကလေးပဲအာယုံပြုတ်နေလိုက်တယ်ဟောအဲ့တော့အဲ့ဒီစိတ်ကလေးငြိမ်သွားပြီဆိုရင်ဘာဖြစ်သလဲငြိမ်ပြီဆိုတဲ့အချိန်မှာတတိကလေးကတ်ကြည့်လိုက်ရင်ခန္ဓာကပူမှုတွေအေးမှုတွေလှုပ်မှုတွေငြိမ်မှုတွေသူကပြောပါလိမ့်မယ်သူကပြပါလိမ့်မယ်ဝင်လေထွက်လေအာယုံလေးကနေခန္ဓာကိုအာယုံပြုတ်ကြည့်လိုက်တာနဲ့ရာမှုယံမှုနာမှုခြင်းမှုကိုင်းမှုခဲမှုလှုပ်မှုငြိမ်မှုသူပြလာလိမ့်မယ်အဲ့တော့အဲ့ဒီမှာလေဒုစိတ်ကလေးကလောဘဒေါသမောဟမဖြစ်အောင်နေမှာဆိုတော့ပူလို့လည်းမသားရနဲ့အေးလို့လည်းမသားရနဲ့ပူလို့လည်းမကြောင်းကြနဲ့အေးလို့လည်းမကြောင်းကြနဲ့ရလို့လည်းမကြောင်းကြနဲ့နာလို့လည်းမကြောင်းကြနဲ့ရရမှန်းသိနာနာမှန်းသိပူပူမှန်းသိအေးအေးမှန်းသိဟောမြတ်စွာဘုရားကတပန်းသောအာယုန်နေနဲ့လောဘဒေါသမဖြစ်ရင်ဒါပထမအဆင့်အောင်မြင်နေပြီအဲ့ဒီကနေမှကိုယ်ခန္ဓာထဲမှာဘာဖြစ်နေတာလဲနော်ဖောက်ပြန်မှုတွေဖြစ်နေတာဖောက်ပြန်မှုတွေသိတယ်ခံစားမှုတွေဖြစ်နေတာဒုက္ခဝေဒနာချမ်းသာနေချမ်းသာမှန်းသိတယ်ဒုက္ခဝေဒနာဆင်းရဲနေဆင်းရဲမှန်းသိတယ်အဲ့လိုစိတ်ကလေးတွေဆိုတော့လောဘစိတ်ပေါ်နေတယ်သိတယ်ဒေါသစိတ်ပေါ်နေတယ်သိတယ်မောဟစိတ်ပေါ်နေတယ်သိတယ်အဲ့ဒီအသီးလေးကနောက်ကတစ်ထပ်ထဲလိုက်လာတဲ့အခါမှာဟောစိတ်ကလေးကတည်ငြိမ်မှုရနေပြီအစွမ်းတတ္တိတွေရှိလာပြီအရင်တုန်းကလို့အာယုန်တွေလက်ကျက်စားနေတာမဟုတ်တော့ဘူးကျက်စားတဲ့အာယုန်တိုင်းကိုသိလာခဲ့ပြီသဒ္ဒထိမ့်သိမ့်စိတ်ကိုသိမ့်စီလိုက်တာသိမ့်စီပြီးတော့မှပြုပြင်ပြုဆိုတာပြုစုတာစိတ်ရဲ့သဘောရုပ်ရဲ့သဘောသဘောသဘာဝလေးတွေကိုတခါတယ်အဲ့ဒီမှာသတိပညာဆိုတာဖောက်ပြန်မှုပြတယ်ပူမှုလေးပြတယ်ပူမှုလေးရသဘောပဲအေးမှုလေးပြတယ်အေးမှုလေးရသဘောပဲနာမှုလေးပြတယ်နာမှုလေးရသဘောပဲကောင်းမှုလေးပြောတယ်ကောင်းမှုလေးရသဘောပဲအဲ့ဒါလိုသဘောပဲဆိုတာပြုစုတာတဲ့ collection လောက်တာပေါ့ဘာတွေဖြစ်ပြီဘာတွေပြက်နေတာဘာတွေလဲငါခန္ဓာမှာဘာတွေလဲငါဆိုတာဘယ်မှာလဲငါဥစ္စာဆိုတာဘယ်မှာလဲကြည့်လိုက်တယ်ရတာပဲငါမဟုတ်ဘူးနာတာပဲငါမဟုတ်ဘူးသိလားအဲ့ဒီနောက်ကမှသူ့သဘောလေးကိုပြုစုကြည့်လိုက်တဲ့ခါကျတော့ရတာလေးလဲဖောက်ပြန်ပြီးပျက်စီးသွားတာပဲဝင်လေရှူမှုလေးလည်းဖြစ်ပြီးပျက်သွားတာပဲထွက်လေထုံမှုလေးလည်းဖြစ်ပြီးပျက်သွားတာပဲပေါ်ပြီးပျောက်သွားတာပဲ
ยามุเลเลปอบิเปี่ยวดาเวนามุเลเลปอบิเปี่ยวดาเวซอตุอเพ็ดมั่นโกตมาริชิดอเมียนลาเดอะโลเมียนลาเดคามาเปลี่ยนซอละปิ่วเปลี่ยนซอละปิ่วซอละปิ่วซอละเปลี่ยนซอละเปลี่ยนเส้นน่ะญาณง่ณีปิ่ดอดีคันนากะผ่องเปลี่ยนเปสีณีตะเมียอาลงหางาแลหมอบูงาอุษาแลหมอบู ตายาเสียแล้วไม่ရှိဘူးမตายาเสียแล้วไม่ရှိဘူးနှစ်သက်เสียแล้วไม่ရှိဘူးနှစ်သက်เสียแล้วไม่ရှိဘူးတခါရုပ်ပိခညာဆိုတာအเจ้าရှိလို့ပေါ်လာတဲ့အကျိုးတရားတွေပဲငါမဟုတ်ဘူးငါဥစ္စာမဟုတ်ဘူးငါမဟုတ်သူမဟုတ်ယောက်ျားမဟုတ်မိန်းမမဟုတ်ဆိုတော့အဲ့ဒီငကိုတုံးကမှားထားတဲ့အမှတ်မှားတွေအတိမှားတွေအမှားတွေကိုပြင်ပလိုက်တာဟောတရားအထုတ်တယ်ဆိုတာအမှားပြင်ပလိုက်တာအမှတ်မှား อติมาอยู่มาฤเปลี่ยนไล่ตาเอดิโลเปลี่ยนနိုင်มีဆိုရင်တို့တို့တွေအောင်ပွဲခံပါပြီဒါကြောင့်အဲ့ဒီခန္ဓာတွေကဒိဋ္ဌိမာမာနအမာတဏအမာတဏမာနဒိဋ္ဌိဆိုတဲ့ပပင်္စအမာတွေကိုပြင်နိုင်ရင်တော့တို့တော်ကောင်းတို့ဟာအထုအဋ္ဌိအောင်ပွဲခံပြီလို့မှတ်ထားလိုက်အဲ့တော့လောကမှာ ลกกูอ่องနိုင်သူဆိုတာကိုယ်စိတ်ကိုယ်အောင်နိုင်သူမအောင်ပွဲရှင်အစ်ဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကစိတ်အလိုလိုက်တတ်တဲ့မဟိလာဝုခ္ခဆိုတဲ့ဆင်းတစ်ဖြစ်လဲယဟန်လေးကိုမင်းယသတဏအလိုလိုက်ပြီးတော့မပြုတ်ကျင့်သင့်တဲ့အမှားကိုမင်းပြုတ်ကျင့်နေတာဟာကိုယ်စိတ်ကို ထိန်ချောင်းမှုမရှိတဲ့အမှားပဲမင်းပဲအထိစမ်းမနေဦးမှာလေဆိုတော့မှယဟန်လေးဟာသတိပညာနဲ့ပြင်ချပြီးအမှားတွေကိုဖယ်ထုတ်လိုက်တယ်အဲဒီတော့မှဒီကောင်းတာတွေစားပြီးကောင်းကောင်းလေးနေချင်တာငါမဟုတ်ဘူးငါမဟုတ်ငါဥစ္စာမဟုတ်ဘူးငါမပိုင်ဘူးငါမဆိုင်ဘူးအနိစ္စဒုက္ခအနတ္တတရားကိုပိုင်ပိုင်မြင်ပြီးတော့ချွတ်တန်းဝင်သွားပါလေ အဲ့တော့ဒုက္ခဓမ္မတွေကလည်းအရာရာလောကီလောကုကိစ္စမှန်သမျှကိုအမှားကင်းအောင်ပြင်ဆင်ကြပါစို့တတိလက်မလွတ်ပါနဲ့မကြခင်ချိန်တွင်းမှာတရားချပါမယ်တရားချတဲ့အခါမှာတရားချခြင်းနဲ့စိတ်ကလေးကနန္တရားတရားချလိုက်တာယုတ်တရားယုတ်နံတစ်ခုကိုညာတစ်ခုနဲ့ဆင်ကျင်ပြီးတော့တရားချပေးပါအားလုံးတရားချပေးနိုင်ပါပြီအားလုံးတရားချပေးနိုင်ပါပြီ